ยาวันได้ประทานองค์เยอะนักกูยังขาดที่นี้นะจะเราได้ตั้งว่าตั้งว่าสังฆาประมาณสิบนะเช่นเดียวกับพวกเราจะเราได้ตั้งว่าตั้งว่าสังฆาเป็นสวาสดิ์เจริญนะทุกอย่างเช่นเดียวกับพวกเราที่เชื่อว่าเราทุกอย่างเราเป็นคนยังรักဘုရားဘာသာဗာမိတော်မှာလာရှိတဲ့ခန္ဓာလေးတဘုတ်ကိုခြေကသံသာဆင်ဟောကြားနေတဲ့တရားမျိုးယက်ဒီယက်ပါကြီးဒီကရာတရားတော်ခြေတိုင်းပါတရားနဲ့သုဒ္ဓံတဘုတ်မူတရားမဟောပါဘူးယက်ဒီယက်ပါကြီးဆိုတဲ့တရားတော်ဘုရားသာမာသာပါဠိတော်ရဲ့ဆွေးကြည့်ဟောပြပါမယ်။တရားများတော်ဘောဇာမဟာရှင်။ရှင်ရဲ့ဗာရှင်ဖြစ်ဆောင်ဘုရားရှင်ဘုရားရဲ့တင်ဆက်ပါ။နာရောနာသာမာရဲ့ကိုကြည့်ခြင်းများပါရုံပြုစီတော်။ဘုရားတော်ရှင်သုဝန်ကြီးစားတဲ့နာရောနာသာမာဘုရားရှင်မဟုတ်ဘူး။ဘုရားနဲ့သာမာရဲ့ရှင်ရဲ့ကျောင်းဝတ်ပုံစံနဲ့သမာဓိနဲ့ဆက်ရရအောင်။အဲဒါသင်္ကန်းတည်းရတဲ့အတိုင်းရောဆိုပြီးတော့လက်မလေးရရှိကျန်ပါလေးရရှာ။ဒီကောက်ဒီတိုင်းဒီကောက်ဒီတိုင်းကြောင့်စိတ်ကလည်းကိုယ်တော်ကျေးဇူးတော်များကိုအယုံပြုပါ။ဘုရားရှင်ဘုရားNamah
นวะลองลองชี้ยอดท่องมาบ่ยังกะระหะสิเตยันทุกขะติจีนิมิยะนะนะวะเรนะโลตังจิเตโลนีเนมะมะยะสิไนยะสิยาสติဒီနေ့ရှင်သောမြတ်ဗျာဒီတော်ပွားခဲ့တဲ့ခေါင်းသာသနာတော်မြတ်ကြီးကိုဘဝသံသနာအဆက်ဆက်ကလေးဟာဒီနေ့သံသနာမှာဘုံကပါရမီဆံပြည့်အောင်ဖြည့်စည်းခဲ့တဲ့ပုဂ္ဂိုလ်တွေမှာပါလေပစ္စည်းနဲ့ဓမ္မနဲ့သာသနာပြုခွင့်ရခြင်းဒီနေ့ဒီလိုမျိုးသာသနာပြုခွင့်ရဘဝနာတရာဆက်သက်တဲ့ကဘုံကံပါမိကံပြည့်စုံအောင်ဖြည့်စည်းခဲ့တဲ့ပုဂ္ဂိုလ်ရာသယင်ခေါ်ရရှင်တော်ရပြာတိတောင်သာရဲ့သာသနာတော်တဲ့ကြီးကိုဖြည့်စည်းနဲ့ဓမ္မနဲ့ပူဇော်ချီးမြှောက်ခွင့်ရပါလေ။သာသနာ့ရဲ့ဆိုရက်စွာဘုရားသာသနာကိုကဘုံကံရှိတဲ့သာသနာလားဘုံကံမရှိတဲ့လား။ဘုံကံရှိတဲ့သာသနာသာသနာ့၄၀ရှင်းနေနာမမောညာရှိရှိဘဝသံဃာရကဘုရားဥရှသာကုန်အပါတဲ့ပုဂ္ဂိုလ်တို့သည်ဘဝသံဃာဆက်ဆက်ဆုံးကဘုကံပါရမီကံရှင်းပါခဲ့၊မြဲပါခဲ့တဲ့ပုဂ္ဂိုလ်ရေဘုရားကြီးပါတဲ့သာသနာနဲ့ပြည့်ပင်တွေ့များတော်လေจิตင်းနဲ့ချင်းရောက်ပူဇော်ခြင်းတရားနဲ့ချင်းရောက်ပူဇော်ခြင်းကိုတော့ပြန်ရပါဘူးရှင်မေဒီကရာလေးရဲ့အသေးစိတ်ကတရားပဲဒီအလုံးစုံသောသရဏမဘောင်းသာလုံးမင်းမိမိတို့ကတနာဆုံးသိတဲ့မှာမှတ်ရပါလားဘုံနာကြည်ပါရဲ့ဟောဤရှင်တော်မြတ်ဘုရားရဲ့သာသနာကြီးဤရောက်လိုက်တော်တော်မှာထုံးနေနေတဲ့ဟောဤနေရာမှာငါတို့စီမြတ်တဲ့ညက်ညက်လူဘွားကိုကြားလိုက်ပြီဘုရားဝင်ဒီဘဝရဟန်းကြီးဒီဆိုတဲ့ကမြင့်မြတ်ဘဝကမြင့်မြတ်ဘဝအကုန်လုံးပြည့်တဲ့ကုသိုလ်ကမြင့်ငယ်လို့မြင့်မြတ်ဒီဘဝရကြတာကိုဘဝဘဝမြင့်မြတ်တာကိုယ်အိမ်မှာမွေးကြတဲ့ခင်းလေးကြောင်းပြီးသိစ္စာလေးကိုကြည့်လိုက်တဲ့ကိုဘဝဘဝမြင့်မြတ်တာမဖြစ်သားဘူးခင်းလေးတွေလိုက်အကုန်လုံးကဥကောင်းသဘောနဲ့ကြမ်းတာခေါင်းပေါက်ပြီးတော့လူဖြစ်ကြတယ်ကျေလက်ရင်ကပြည့်စုံတဲ့လူအကုန်လုံးဒုက္ခရောက်နေတဲ့ကမြင့်နေတဲ့ကုသိုလ်မပါဘူး။မှန်ပါဗျာ။မြင့်နေတဲ့ကုသိုလ်ကံတွေကြောင့်မြင့်တဲ့ဒုက္ခကတော့ရောက်လာပါမယ်။ပြေတိုင်းမြင့်တဲ့ဒုက္ခကံတွေပြန်ပြီးတော့ရက်ဖို့လိုပါသေးတယ်။မလိုဘူးလား။မှန်ပါဗျာ။ကြည့်လိုက်တော့ကိုပြင်းသားမှရှိနေတဲ့လူတွေတကယ်ဘောသာရနာပြုလုပ်ငန်းတွေမှာတကယ်သာသနာပြုနေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်။သာသနာရေးနဲ့အနော်မီးသက်တဲ့နိုင်ငံမှာပြည်ခွင့်ရပြီမဲ့ပြိဿိုက်သာသနာနဲ့ဝီးနေတဲ့ပုဂ္ဂိုလ်တွေလည်းကြောင်ရစွာမရှိဘူး။မြင့်တာမြတ်တာရင်ပြိဿိုက်သူသေးတယ်။မြင့်တဲ့လူ့ဘဝကြီးရလာတာသူပဲနေ။မြတ်တာကိုလုပ်ပြီးတော့အမျက်လမ်းသွားနေတဲ့ပုဂ္ဂိုလ်တွေရှိတယ်။မြတ်တဲ့လုပ်ငန်းကြီးရှိနေတဲ့အနေဘိုင်းမှာသွားပျော်နေတာရောမရှိဘူးလား။မှန်ပါဗျာ။ချမ်းသာခြင်းရဲ့ဆိုင်တယ်လား။မှန်ပါဗျာ။ဓာတုရှိမဲ့ဆိုင်တယ်လား။မှန်ပါဗျာ။ဆင်ဘူး၊ဒိဋ္ဌိ၊ဒီမီရဲ့သိကျတဲ့မှဆိုင်တယ်လား။မှန်ပါဗျာ။အဲ့တော့သိကျဆိုရတယ်လေ။သို့သောပြောနေဘဝအဆက်ဆက်ကပါလာတဲ့ဘုက္ကံပါဠိကံကအခြေခံဒါတို့တရားနာပေးတယ်ဗုဒ္ဓံကြီးလိုက်တာဗုဒ္ဓံငင်းလိုက်တာလို့ပြောဘူး။အဲ့ဒီဗုဒ္ဓံဆိုတဲ့စကားကဘယ်လမ်းလာလဲ။ဗုဒ္ဓံဆိုတာအပိဋ္ဌိပုံညာ။ပုံညာတဲ့ပါဠိကိုမြန်မာပြန်ရင်ကောင်းမှုကုသိုလ်ကံအဲ့ဒီပုံရကလည်းပါပရိသတ်ရဲ့ညတ်တဲ့နဲ့ညာရေးတဲ့နဲ့ပုံကံပုံကံကမကာလရေးရှားလာတော့ဘုံကံဒီတော့ဘုံကံကြီးရဲ့ဆိုတာပရိသတ်ရဲ့ပါဠိကုတ္တုံ
ပြီးတာဘောဆက်တဲ့သန္တရာလုံးကဖြစ်ခြင်းရဲ့ကောင်းမှုကုသိုလ်ကံကြီးတာကိုသာပေါ်တယ်ဒါပေအပြန်အပြန်ဘောသန္တရာဆက်တဲ့ပါရမီကောင်းမှုကုသိုလ်ကံနေရင်ဘုံကနေဒီတော်ပြိတ္တကိုမှတ်ဖို့ပြန်ပြီးဘောရံလည်းအရေသာသနာပေါ်မှာတကယ်သိပါရဲ့တဲ့သာသနာပြုတကယ်ကျေတာမဖြစ်သေးဘူးဆိုရင်ဒီနေ့တည်းချင်းပါပါနေမယ်ဘုက္ကံရဲ့ဒါကြောင့်ရပ်ပါဘုရားရဲ့ဘုက္ကံရှင်းပါရဲ့သာသနာနဲ့တွေ့တကယ်ညစ်နဲ့လူ့ဘဝကိုကြောက်နေပြီနဲ့ဒါနာလည်းမပြုသေးပါနဲ့သောက်ပြီးဘောင်းလာလည်းမပွားများသာသနာကိုချီးမြှောက်ရမယ်ထောက်ပံ့ရမယ်မပြီးသေးဘူးဆိုရင်အဲဒီပုဂ္ဂိုလ်ကြီးချမ်းသာပါစေ၊ဆင်းရဲပါစေ၊ရာထူးရှိပါစေ၊ရာထူးမဲ့ပါစေ၊ဒေါမနီလေး၊ယုံမာနီလေးပြည့်စုံတဲ့ဘုံကံရှိတော်တာဘုံကံပဲ။အဲဒါကိုသူပြန်လာပြည့်စုံတယ်ကဘယ်ထဲမှာပါ။ဟဲ့။သူတို့ကဘုံကံရှိတယ်။သာသနာပေးပါမယ်၊ဘသူတွေဘုံကံမြဲတာ။ယောမပြည့်ရည်နော်ဖြည့်ခြင်းနေတယ်ဆရာဘုညာတတရိသမိတာသောတိတောတရားဘုံကာနဲ့ပြည့်စုံတော်မူသောဘုရားရှင်ဘုရားမြတ်ကြီးဤသာသနာ့အမွေဖြစ်ပြဟောဤသာသနာတော်မြတ်ကြီးကိုဘုရားတော်ရှိခြင်းဘဝသံဘာရကဘုသခံသူရှိခဲ့တဲ့ပုဂ္ဂိုလ်တို့မှသာလေသတ္တိတုံပစ္စည်းရဲ့ပူဇော်ခြင်းဓမ္မရဲ့ပူဇော်ခြင်းဝါပစ္စည်းရဲ့ရှင်းရောက်ခြင်းဓမ္မရဲ့ရှင်းရောက်ခြင်းတို့ခေါ်တဲ့ရှင်းရောက်ခြင်းလည်းမျိုးတို့လက်ကလေးလက်ကန်းပြီးကောင်းစွာမသိရကြပါပြီ။ဘုရားရှိတဲ့ပုဂ္ဂိုလ်တွေသာသနာနဲ့နေပြီးတယ်အမြဲသာလူ့ဘဝတွေရောက်တယ်။ရမယ့်လူ့ဘဝမှာတွေ့တဲ့သာသနာဝင်မှာတကယ်ကိုတန်ဖိုးထားပြီးတော့သာသနာပြုနေတဲ့အခါကိုအာရုံပြုဟိုကဘုံကံရှိလိုက်တာဘုံကံရှိလိုက်တာပြောလို့မရဘူးလားကို့လက်မှာဌာနလေးနေနေကို့ရဲ့ကာယကံဝစီကံစောင့်သိတဲ့သီလလေးကျိုးပေါက်နေတယ်ယုံတရားကတရားမှာဘာဟာနာမှမပွားများသေးဘူးဆိုရင်တော့ကို့ဟာသူကလည်းပြောနေတယ်ဟာဘုံကံနေနေပြီလေဟာဘုံကံနေနေပြီလေပြိတဲ့ပတိလေးကိုမလိုဘူးလားဘုရားဒါကြောင့်အလုံးစုံသုဒ္ဓမဆွေတော်ပြောတော့ဒီနေ့သွားအောင်ဝင်ပါဒါနဲ့အကြောင်းတစ်ခါမှမဟုတ်ဘူး။ရောက်လေရောက်ပြည့်တဲ့အကုန်လုံးကိုပြီးခိုင်းပြီ။ဟာဒီခိုင်းလိုက်ဒီကံလေးဘလို့ပြင်းမလဲနေလိုက်ဒါနဲ့လည်းဟောလာတော့မနည်းရသေးဘူး။ကျေတော့ဒီကနာလာလေကြောက်နေတယ်ဘာဖြစ်လို့ဒီနေ့ဒီခိုင်းတာဟုတ်လား။ဒီခိုင်းတာမို့လို့ပြည့်တဲ့ဘယ်လိုပြင်းမလဲဆိုတာပြည့်ချက်အောင်ပြောနေတာ။ဟုတ်လား။ဒီနေ့ဒီတော့မပြောပါဘူး။ကြံရမယ်ဘောသောအပင်ကိုဘောရဲ့အင်းကြီးနဲ့ပြတော်ရဲ့ဉာဏ်လေးကိုကြည့်ခြင်းနဲ့ဘုရားဉာဏ်လေးနဲ့အချင်းချင်းကောင်းပါတယ်ပြတော်ကတာလာပြီးမိုးလာဟုတ်လားတာလာလေးနဲ့ကိုသုခလေးတော့ဖြစ်လာတယ်တိုက်ကလေးတော့ဖြစ်လာတယ်ပြောပြောနေတာကပြင်းတယ်တစ်ချီးတစ်ချီးပြတော်ကမြင့်ညာကနေဖြစ်ရတယ်မြင့်ညာမှာဒီလိုစဉ်းစားကြည့်လားဘုရားကကုဉ္ဇံတော်နဲ့ဘုရားဘုရားတကယ်မြင့်တဲ့ဘဝရမ်းနေတယ်တကယ်မြတ်တဲ့သာသနာနဲ့ပြည့်နေပါရဲ့ခင်ဗျာပြည့်နိုင်တယ်။သံဃာပြန်ကောင်းလိုက်တာအမြင့်ဘဝကနေအမြင့်ကိုခုန်ဆင်းနေတဲ့လူတွေတော်တော်များများမရှိဘူး။တော်တော်များသလားတော်တော်များလား။သာသနာ့ဘုရားတပည့်တွေလည်းဉာဏ်အားကလည်းဉာဏ်ကိုခုန်ဆင်းတဲ့ပုဂ္ဂိုလ်တွေဖြစ်ကြမလား။ဉာဏ်ကလည်းအမြင့်ကိုသွားရတဲ့ပုဂ္ဂိုလ်တွေဖြစ်ကြမလား။အော်မြညာအမြတ်ကြီးတော်မင်းနဲ့ဒါဆိုကိုဟာကိုမနေနဲ့သာမန်လေးဖြစ်ပြီးဝါလေးဆောင်းတော့အင်းဝါပါဆောင်းတော့အင်းနဲ့တချိန်နဲ့ဟုတ်လားဟမ်အော်ဝါပါဆောင်းတော့ဒီတောင်ပြည့်တယ်မဖြစ်တော့ဘူးဖြစ်သေးတယ်ကျင်းပလေးတယ်တဝါရင်းနဲ့ကျင်းရည်လီလာပြန်ကျိုးလိုက်တာတစ်နေ့လုံးဆိုတဲ့ကာလလေးမှာဟုတ်ပါတော့အရှင်မြတ်ဆောင်းလောင်းနေတဲ့အတန်လေးကြားလိုက်ကြားလိုက်ကိုယ့်ရဲ့ရည်ရည်ကမြတ်မြတ်ဓမ္မကုသိုလ်လေးတွေကဖြစ်နေမရဘူးအလောဖြစ်နေပြီပါပမံပြောနော်ပမံပြောနဲ့ပြုံးကြနေတယ်ကြည့်တယ်ပြုံးနေတယ်ခရီးသားကဒါလည်းသိမဟုတ်သေးဘူးဟုတ်လားပြည့်စုံတယ်ဘောရည်ရည်ကပြည့်စုံနေတာတကယ်ခတ်တယ်ဆိုရင်
ဒီလိုကတော့ဘာကလူပြစ်ပါလေဘာလူပြစ်ပါဟုတ်ခင်ဗျာဒီလိုပြစ်ပါလေအင်းကတော့ပြစ်တယ်တရားဆိုတာတန်ဖိုးကြည့်တာကျွန်တော်ငယ်ငယ်ကတော့တရားဆိုရင်ကျွန်တော်ကလည်းမန္တလေးကဒါကဘာကြည့်နေလဲဘာနဲ့ခေါင်းတော့ပုံရတယ်အခုတရားတော့ပြစ်တယ်ဘာပြန်လဲဘာနဲ့ခံရတာဒီနေ့ကဘာများလဲတို့တော်လေးတယ်တရားပညာရှိနေဒီမှာကြောက်လာတဲ့တန်ခါကြီးကောင်းကောင်းလုံးပါဗျာညာ ပါရဲ့ရည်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 
တော်ပြောနေတာလည်းတရားတရားရင်းနာတရားမရာရင်းနာဒီသံတော်လေးကဘာကမှတပတ်တစ်ချိန်ကနေတစ်ပတ်တစ်ချိန်မဖြစ်နိုင်ဘူးဖြစ်နိုင်တယ်အဲ့လိုဖြစ်ခွင့်ရအောင်ကြိုးစားနေပြီဆိုရင်မိမိတို့ဒီဘုံကံရှိတဲ့ပုဂ္ဂိုလ်တွေကဘုံကံနေတဲ့ပုဂ္ဂိုလ်တွေဘဝပါဠိကဘုရားသခင်ရဲ့ကြည်မာခင်ရဲ့အခါကြောင့်လူဘဝမြင့်တဲ့ဘဝကိုရောက်ခဲ့တာလေမြင့်တဲ့ဘဝရောက်ပါရခြင်းနဲ့ပြိတိုင်းမြင့်တဲ့ဘဝပြီးရောက်အောင်ဌာနသွားအားကိုဘုံကမဖြစ်ဘူးဆိုရင်မြင့်သွားမလားမြင့်သွားမလားတိတ်သွားပြီဒါကြောင့်အာလောကတို့ရတာမှာတော့ဘုရားဝင်ကိုယ်ဟာကိုပြန်ပြီးတော့စဉ်းစားတာပေါ့ပေါ့လေးနေတဲ့အခါကျရင်ဒုဝန်တကူကအောင်မြင်နေမှာတရားတရားစီရာကိုတောင်းနေဒါမြတ်သာသနာဝန်နဲ့ရှင်ရနေဘဝလုံးဝပါချမ်းသာလို့ဆောင်းအောင်သင်ပြီးတယ်လို့ကိုမေတ္တာစိတ်ကြီးကိုအသိစိတ်ကြီးနဲ့လာလာနေဘာမှမဖြစ်ရရှိသူတို့ကတော့တရားရတရားတပေါင်းပါပါလေတပတ်တပေါင်းပါပါလေဆိုစဉ်းစားနေတော့ခုနကတရားစီရာနဲ့ညာညာတရားတရားသွင်းလေးရကောင်းရမှန်မှန်လေးသာစဉ်းစားတာကိုဘာမှတော့စောသားတာပြီမှာမဟုတ်ဘူးညာနဲ့တရားနဲ့သူ့ရဲ့အဆောင်းအောင်နေနေခင်းနေနေတာဖြစ်တော့တာအဲ့ဒါလည်းဖြစ်ဖြစ်နေတာပါ။ဒါကြောင့်ဉာဏ်ရတာလေပြည်သွားမယ်။ဉာဏ်။အဲ့တော့ဘုန်းကြီးတို့လည်းပြောကြည့်တာလေ။ဒီတော့ကတော့ပြည်သားရဲ့ကျမ်းမာရှင်မကောင်းခြင်းတာဘုန်းကြီးတို့ရှုပါလေ။ကျမ်းမာရှင်မကောင်းခြင်းနဲ့ဒီလိုလေအခုလည်းရှုနေတာလေ။ခေါ်တော့အခုဒီမှာဘာလို့ပါလာလဲဆိုရင်အာနာလို့ဇူလိုက်တာမျိုးဘာမကောင်းတဲ့လို့ဇူလိုက်တာမျိုးကြောက်လို့ဇူလိုက်တာမျိုးကိုယ့်အလိုကိုပြန်ပြီးတော့စဉ်းစားရင်ဘလူကမျိုးစုံပဲ။ပြည်သားရဲ့အားလာလို့ဆိုပြီးဆိုတဲ့အဲ့ဒီကုသကအများအကျိုးပေးပါမယ်။ကိုအားလာတဲ့ဘုန်းကြီးကိုအားလာတဲ့လူသားပဲသူ့ကိုဒီဘုန်းကြီးတို့ဒီလိုက်ရင်မသိရဘူး။ဘာမှမရတာဖြစ်တယ်။ကြောက်လို့ဆိုရင်တော့ကိုတော်ဆိုတဲ့ကြောက်လို့ကပြေးရတာပေါ့။မပြေးဘူးပြေးချင်လို့ဆိုတဲ့ကိုဟာကိုလူရဲ့ပြည်တည်းတောင်းပေါ်တော့ဘုန်းမဆင်းလေကိုတော်ဘာမှမကြောက်ဘူး။သူကလည်းရတာ။အဲ့တော့ပြောချင်တာကအားလာလို့ဆိုတာပြီးကြောက်လို့ဆိုတာပြီးမကောင်းတဲ့လို့ဆိုတာပြီးဘာမှမစဉ်းစားဘူး။ကိုယ်လူရဲ့အလိုတခုကသံဃာဘောမှာအများသံဃာဘောမှာတကယ်ကျိုးဖြစ်နေတာဓမ္မဝိပါရိယလည်းဆိုတော့ဒီအများစုကိုတကယ်ကျိုးဖြစ်နေတာအဲ့အလိုလို့ဆိုရင်ပြိတ္တိုင်းဉာဏ်ကလည်းအမျက်ဖြစ်တဲ့ဓမ္မကုသိုလ်ကိုရအောင်ယူဖို့လုပ်နေတာဆိုရင်ဒီလိုသာဝနာမှာအခုအလိုဖြစ်နေပုဂ္ဂိုလ်တဘာဝမြန်မာလုံးနဲ့အာယုံကြည့်မှုပြီးအများသံဃာအတွက်ကိုမိနေရတဲ့အများကြီးပဲကိုယ်ကလည်းအားလုံးကိုဘုန်းကြီးဒေနီယာမှာဘလို့ပေါအောင်ပြန်ရမယ်။ဒါကိုဘုန်းကြီးကိုတခြားမှာပေါအောင်ဖြစ်ရမယ်။ဒါရီတက်တဲ့အပြင်သားမှာ။သာမန်လိုက်ကြတာလေကျေလို့ကလည်းတခြားလာလာတဲ့နဲ့ဘုန်းဘုန်းဒေနီယာကိုပြည့်ပြင်နေတာ။ဒီအကြောင်းကအဲ့ဒီမလိုက်ဘူး။ဘယ်နဲ့တရားဝဲဟောတာလဲ။ဘာမှလည်းမဖြစ်။ပြေးလိုက်။ပြောထားတဲ့ဒီကလေးကမင်းတို့ကွန်မန်နာရီကွန်မိုက်ခွဲတယ်လည်းမကြနိုင်။ပြေးတော့ညိမ့်တယ်၊နိုင်တော့လည်းမကြတတော်ဘူး။တရားဝဲလို့ကဒုသောဟောရမှာမဟုတ်ဘူးဝေသောဟောရမှာပေါ့အချိန်တိုင်းဟောရမယ်နားရလို့အရှင်းပြရမယ်ဒါပဲပြောနေတာကလည်းမင်းနဲ့
တော်တော်ပုဂ္ဂိုလ်အတွက်ပဲအာယုံရှိနေအများသာလားအများသာလားအများလူသားအတွက်ကြိုးပြလာတဲ့တော်တော်နည်းရှိတဲ့အခွင့်အရေးကလူရှိဆုံးလို့ဖြစ်နေအဲတော့အားလုံးကြည့်ကြပါအားသာလူသားကြောင်းလို့လူသားငါဘုန်းကြီးမလို့သူဘုန်းကြီးမလို့ဆိုရင်အစွဲတွေခါသွားခဲလိုက်ဆောင်တာပဲလိုက်တတိယကာလနာမှာအိဒါနာရှိတဲ့ကြောင်းလိုက်တယ်သူတို့ငန်းမှာဒေဝိဇာနာဒီကဘုရားရှင်ဆောင်တဲ့ဒေဝိဇာပရိသတ်ပရိပတ်ယမင်းကဟောမှာအကုန်လုံးသမိကာရမအကုန်လုံးကပြိတ္တယ်။တန်ခါကိုဆဲကြည့်ရာချင်းပြီးတော့ပရိယတိနိုင်တဲ့ဘုရားကပရိယတိကျွန်းတောင်းနေတယ်ပฏิပတိနိုင်တဲ့ဘုရားကပฏิပတိကျွန်းသားနေတယ်။ဒီတန်ခါကိုဆင်းရဲတာကသာသနာပြုခံကိုသောသောပြောတော့ဘုရားရဲ့အလိုရဲ့တက္ကမတရားများအစုပေါင်းနိုင်သာသနာမှာဆင်းရဲတာကသာသနာပြုခံရမှာ။ဒါပေမဲ့ဒါကြောင့်အများသာလားအများသာလားအများလူသားကိုအကျိုးများတဲ့အလုပ်ကိုသုံးပေါင်းပြီးတော့ဖြစ်အောင်လုပ်ဆောင်။ဒီနေ့ဒီဘဝနဲ့ဘုံကရှိလို့ရလာခဲ့ပြီ။ဘုံကရှိတဲ့သာသနာနဲ့တွေ့နေပြီ။အမြဲတမ်းဒီအမြတ်ကိုသွားဖို့မလိုဘူး။အဲ့တော့ဒါလေးကိုကြည့်နေပြီးတော့ဘုန်းကြီးတို့ဘုရားဟောတာပါဠိမှာနားခဲ့ဆရာသားလေးတို့တော်တော်သဘောကျတာတော်တော်သဘောကျတယ်။ဘုန်းကြီးတို့ဒါလည်းအကြောင်းကိုဟောခဲ့တယ်။ဒီနောက်ကတော်တော်ဟောတယ်။အခုမဟုတ်ဘူးလေကြားတယ်။အဲ့တော့ဘုရားဟောတာပါဠိမှာဘာသာပြည့်နေလဲဆိုဒီကံရံမဲစွာဘုရားကယုတ်ဖို့ဘောရတရက်စွာဘုရားဖြစ်လာတဲ့သူ့မိသားရှင်ရဲ့သိနေဓမ္မဝတိမြို့ဆောင်မြို့လူမျိုးအားလုံးဟောထားတဲ့ခါထားတယ်။ခင်ဗျားတို့ဒီကဲနဲ့ကြောင့်ရှင်းအောင်ပြင်ဆင်ပြီ။ဟုတ်လား။ယုတ်တဲ့စွာဘုရားလက်ထောက်ဟောတယ်။ဟောဖို့ဒီပင်လာမဲစွာဘုရားလက်ထောက်။အဲဒီပင်လာမဲစွာဘုရားလက်ထောက်ကယုတ်ဘုရားဘာလို့ဖြစ်လဲ။အဲဆိုဘုရားပြုပါခဲ့တယ်အဖြစ်ပါလဲတော့သူကမမြင်အောင်ပြောင်းအောင်ပြောတယ်ဟုတ်လားကဲမလေးကလည်းဒီပင်ကမြတ်စွာဘုရားရဏဝတိနေပြီးတော့ကြွလာပြီဆိုတဲ့အခါကျတော့အဖြစ်ကတော့ဝိသနာလောက်ရှိတဲ့ရှုပ်ွက်လေးလမ်းခင်းပြီးတော့ပြုတယ်ပြစ်သားတယ်ဘီရမီတယ်ပါနေခင်းရှုပ်ခင်းပြီးခရီးရတဲ့ရှင်များတတိယတို့ဒီနေ့ဝင်လို့ရှောင်းတာဒီနေ့များတို့ဒီတိုင်းဒီတက်ပေါ်ဒီရှင်းရှင်းပါပြီဟာဒါကြောင့်တတိယတို့ကျိုးပေါ်ပဲရှောင်းပါတော့ဗျာဆိုအရာလေးပေါက်ပြီးအရာလေးပေါက်ပြီးလဲတော့သံဃာတို့ရုပ်တူနေကြတယ်အော်ပါဟဲသူ့မိသားစုလေးကမျက်ကြောင်ကကြွားလာတာကိုလမ်းကျောအရှင်များလို့တဲ့သူ့ကျောင်းဘဝရှောင်းဖို့ခန္ဓာကိုယ်ခင်းပြီးတူတန်းတဲ့အယူလေးဖြစ်နေတော့ပြေရမောကြားလိုက်တော့ပြေကြတယ်ကြားတဲ့ပုံပုံလေးကျဲမှာဘယ်သူပါမောင်းလဲဆိုသူမိစ္ဆာသူမိစ္ဆာလည်းပြောနေတာအဒုက္ခနာမဟုတ်ဘူးနော်သူမိစ္ဆာရုံရနေဒီတိုင်းကြောင့်ဖြစ်ထူးခြားလိုက်တဲ့အခါထူးခြားလိုက်တဲ့ကုသိုလ်ရှင်ခန္ဓာကိုယ်ကတည်းကမြင်ပြီးဒီဘုရားရဲ့အကြောင်းကမာရရှော့ရမယ်ဆိုတော့မသက်သာပါလားဒါသူ့ကိုသွားပါရင်ဖြစ်ဥပ္ပါဒ်ပဲဟောပါရမီရှိပါသောဘုရားရဲ့အတန်ကြာရမယ်ဘဝရည်ရွယ်ကသိုးနေပြီးတော့သူမိတ္တာလေးရတယ်ဟုတ်သူကလမ်းသိပြီးတော့ဘုရားကိုဆုရတယ်နားလည်းကြာပါဘယ်နှပွင့်လဲဟောငါးပွင့်ရှိပါနံပါတ်5ရှိရပါဘုရားဟုတ်လားကြာပါ10ပွင့်ယူလာတာကြာပါ10ပွင့်ယူတော့ဘုမအရာမတော့နေတယ်သူမိတ္တာကိုတွေ့တော့ဘာလို့လဲဘယ်နှပွင့်လေးလိုက်ဟောကျော်တဲ့ဘုရားကိုကြောနေခြင်းရုံနဲ့ကျင်းရမယ်ညဟောဒီမှာကျမညီလာတဲ့ကျပန်းလေးရှင်းမွန်းကျမတယောက်တည်းမလူဘူးတဲ့ရှင်လည်းကနားသွင်းကြည့်ပြီးတော့ဘုရားကိုကပ်ပြီးတော့ဆူတောင်းလာလိုက်ဒိဋ္ဌိအတူတူလာတာဟုတ်လားကုသိုလ်ကျွတဲ့လူပါရမီရည်စပ်ပါတဲ့လူကကုသိုလ်နဲ့ပြန်ပြီးတော့ဆွဲတာအဲဒီတော့ဘယ်လိုလဲဒီငါရက်တော့ဘုရားထံမှာသူ့မိသားရှင်လေးကကြာပေါ်လေးနားခွင့်ကပ်လိုက်ပြီးတော့ပါဆူတောင်းလာဘုရားသူ့တောင်းကဲသူ့မိသားကဘုရားသူ့တောင်းပြီးပြီဆိုကျန်တဲ့နေရာသာဓုခေါ်လာတာအဲ့ဆူတောင်းတာသာဓုခေါ်လာသင်သားပဲလိုက်ရှိနေကဲအဲ့ဒီသူ့မိသားသူ့တောင်းလို့သူ့မိသားရဲ့ဘာလို့ဆန်ကြီးနေတာပေါ့ဘရောလားအဲကိုကြီးကကိုကြီးကကိုကြီးကမဟုတ်ချင်တော့ငယ်ချင်းကျေတော့ငင်းလေးအဲ့တော့သိရမယ်ကိုရင်လေးနဲ့တော့သူကအဲ့မှာတရားဟော
ตัวเขาได้จำมาตัวคือขนาดนั้นก็ให้ตัวน้องเงี้ยสักตั้งเงี้ยหรอมองย่ำย่ำสักแค่ไหนสิตัวเขาเนี่ยเขาเองก็อันนี้นะอันนี้ตัวนี้ตัวอีกเด็กก็มาเยอะเลยคนเยอะงานเยอะตัวจ้องเนี่ยยิ้มเนี่ยจ้องเนี่ยขบกันมาบ้างเนี่ยตัวเมียเจ้าก็ร้องเลยที่นี่มาบริเวณชุดนี้นะตัวน้องเงี้ยชีสมีเจ้าตัวเมียเจ้าก็ร้องเลยที่นี่มาบริเวณชุดนี้นะตัวน้องเงี้ยก็แบบช่างสุดเลยที่เรื่องนี้ตรงนั้นตรงนั้นที่ก็จะบอกอีกอ่ะสุดเลยช่างหอมเลยที่บอกว่าอย่างของเราเจ้าสาวเนี่ยเจ้าสาวเนี่ยยืนมาบริเวณนั้นจ้าลงมือก็คุณเจ้าสาวเนี่ยจ้าไปมาตรงนี้แล้วนะตรงนี้นะพี่อะไรพี่ตัวนั้นดูเลยว่าเราเจอตุ้มีการะจ้าขึ้นดีกว่าพี่ได้ยินตุ้มีการะจ้าวันงามเลยดูจ้าวันงามเลยพี่ดีกว่าสุดแบบสุดแบบเนี่ยตุ้มีการะมีนี่มันนี่ตุ้มการะพยายามอยู่ปารามีขี้เรื่องขี้เรื่องพี่ตัวการะปารามีขี้แบบอะไรเนี่ยปารามีขี้พอตัวจาบานิจันเนี่ยโดมุ่งเนี่ยลูกพี่ออกมาลูกสุดท้ายเจ้าหนูอามาลูกพอเรามีเจ้าบีบปานลูกสุดยาเข้าใจไหมครับที่เราบีดามาเราลูกพี่มีส่วนพอพี่ลูกว่าเขาเราบอกฮิสโซเดนเนี่ยเราบอกเนี่ยถ้าเจ้าเราตึงดีเราบอกคุณเนี่ยเหตุตรงนี้เหตุตัวเจ้าเราเนี่ยเรื่องท้องที่มองบอกจะท้องจะท้องจะท้องในสุดก็เลยไม่ยากเลยพอว่ายินเจ้าเนี่ยเอ็ดินปารามีขี้ปีอะไรเนี่ยฮะเอริมาดูอย่างนั้นปารามีขี้เร็วตุลุนี้อ่ะจ้าปารามีตัวนี้ธรรมาวิชิเนบอกตุลุนี้ตัวนี้ยังมาเอริมาธรรมาวิยุทธุมีนาดีกัดเจ้าสังข์คงดีดีเนาะสร้างลูกมรณะตียามาทีเวลามีตัวนี้ฟ้อเนี่ยฐานะจิโอเลยวัจจาดานาดานามโนดานาดานาตันจุปารายนาทานันทุกข์นิพพานังตถานังปรมังคตังทานังมีรูปโลกะเจทานังก้องมุกุโตติมนุษย์ทานังห้อยโลกะมาสิจะเรลุตาอาลกะตวะทานังอาโกยะอโลผิดบาเวจะโหงแก่ทานังตถานังโพบาละทานังนัตติยังเตนักยังเจ้าสองนั้นนี่เว้ยดีโนมโหแก่เลยไอ้นี่บุญนามบาบานี่นะทานิพพานทานะลุดาลงชุบลงเจตทานะก็มุกุโตอาลงติมนุษย์ทานะห้อยโลกมาชื่อเยลุดาอาลงอัตวะทานะอาโกยะอะลุผิดบาเวอีบลอกๆนักยังปาจะมาอีกปามีมีโลสุเฮลไลเตธรรมะก้องมุกุตุห้อยโลกมาชื่อเนี่ยไส้ฟ้ามีไส้ตอกมีไส้หวดมีไส้มีทันนี้บัวก็ชี้ชี้เนี่ยแหละลุกาอาลุอตระตาลอาโกยาอยู่บาบาเนี่ยฮะไปได้โกยอมีไส้นะฟ้ามีไส้ไม่หวดเกณฑ์นั้นน่ะฟ้องเป็นงานเจ้าพี่ไปได้โกยชาลุยาพอดีเวลาเรามาดีแล้วตั้งโป๊ไปได้ที่ที่ซีนี้ว่าก็อมีชื่อยาดาเนี่ยยาวเยอะพี่ก็ตาเนี่ยก็ว่าสาชุได้อย่างเงี้ยเตียอัธุได้ก็ว่าเตียอัธุได้ให้อ๋อที่เวลาเนี่ยก่อนเนี่ยที่เตียก็จะมากินได้พญาลองผู้มีเนี่ยปานี่ได้ด้วยตุ้มีเนี่ยพญาลองผู้อัตวะพญาชื่อผู้สุดก้าวหน้าโลกธรรมเนี่ยสุดก้าวหน้าအဲ့တော့ဘုရားကအားလုံးကိုကိုးစားပြုတဲ့သူမေတ္တာရဲ့ဆရာစုတန်ကြီးကိုအကြောင်းပြုပြီးတော့ဟောပုံကြားတယ်။ဒါနာဒါနာကောင်းဒီမနုဿာနဲ့ဟောရင်လောကမှာရှိနေလူသားအားလုံးအတွက်ဒါနအာဟုရအလိုဖြစ်ပါလေ။ဒီသုံးပိတ်ကကိုယ်ကျဲ့တဲ့ခရီးကလူသားတယောက်အတွက်လားလူသားအားလုံးတို့လူသားအားလုံးတို့ဖြစ်ပါသည်လူသားတွေကလည်းမပြိဿရှိပြန်ဆုံးနေစွာနဲ့เนี่ยเนี่ยแต่คนเราจะติดกับโสญญาเนี่ยสิญญาหลุดได้เนี่ยได้แล้วใช่มั้ยครับแต่เป็นหลุดได้เนี่ยท้องคงมีอะไรที่ช่วยอะไรอวยอะไรสร้างอะไรอโกลงหลุดโลเว้ยที่จะทรงอย่างซวยได้ได้ทีนี้ก็อ๋อเราหลุดได้เนี่ยหลุดนี้ตาละคนนั้นสิญญานี่อารมณ์อัตตธรรมเวทุญญ์เนี่ยมาทุกข์ปองนี่มาชื่อเนี่ยตาตนาจุสันนาริอัตตอลุจิตโผล่ขึ้นได้เลยฉะนั้นပါဠိမြောက်တဲ့လူဖြစ်မှာတော့လားဘုရားလောင်းရဲ့နန်းတဲ့ဖြစ်မှာလားဒါကြောင့်ဒါမျိုးလေးတွေအားလုံးသိ
ဒီနေ့ရုပ်သားဘဝနဲ့အဲ့ဒီမြတ်တဲ့သာသနာနဲ့ပေါင်းပြီးပြီးပဲဒီဒါနာဒီအမျက်ကိုပို့မှန်တာအယုတ်ကိုပို့မှာဟောဒါပဲဒါနာဒါနာကောင်းသည်မနုဿာနံလူသားအလုံးအတွက်ဘန္တုပရာယနံနဲ့ဆွေမျိုးလိုအားကိုရတဲ့လူဖြစ်ပါလေနောက်စကားလုံးကြီးကျန်တော့ဘယ်လိုခေါ်ရတာပထမဆုံးကဒီတရားဟုတ်မှာဟောရတယ် ทุกอย่างเนี่ยมีมีโลตุลาเนี่ยฐานะท่านทุกปรายนะท่านทุกสิ้นโยโลปรายนะอาโกยะได้อันนี้ဖြစ်ပါစေ။ဘယ်ကောင်းလဲ။ท่านทุกปรายนะสิ้นโยโลอาโกยะได้อันนี้ဖြစ်ပါစေ။เทวดาครับ။ทุกอย่างเนี่ยในกุสิ้นโยเนี่ยท้านตาได้อยู่ရှင်ไม่เจ็ดได้ทีนี้ท้านไล่เต็ดได้ทีนี้อาโกยะได้ มันเตยอุเสนาปีนี้ชีพขึ้นมาแล้วตุยก็สถาบันแล้วอากุยะละชีพนะพวกมันก็โพสต์ในเยบูตีเตยอะแกชีพอะแกชีพนี่คือในเยบูอะที่มีเยก็ทุบโทยะแล้วก็มันไม่ชีพสุดอะแกจะได้อากุมาชีพได้อยู่ได้ขึ้นมาชีพได้อยู่ได้ขึ้นมาครับอากุละชีพได้อยู่ได้ขึ้นมาลูกนี้ลูกตาเดียวชีพอยู่คนเราไม่ได้เวียบีอากุละก็มา ทีนี้ดูนี่เราเบื่อดีนี่ดูมาดีเราเบื่อดีนี่ฐานะนี้มาส่วนโอเคหรือเปล่าอากูบ้างส่วนนั้นก็ไม่ได้เพราะว่าอาเซียนเป็นมือที่จูนันลูกตัวเราไม่ยากนะจะเซ็งเจ็ดชิ้นนู้นก็เป็นอากูอย่างนี้ทีนี้มีมีเราหงุดหงิดมาสอนเราเองว่าสีขาวนั้นดูขาวเหนียวตาวนี่มาสีแดงตาเราไม่ดีกันเลยโอ้เอี้ยนั่นจะทำให้สอนเราเองว่า ตัวอนุโลมเลยตัวจันทร์เราไม่ได้ใจน้องอุ้มมาสุดยอดสุดยอดที่เราต้อนยาเรียนนานอยู่เนี่ยเย็นเย็นห้องห้องจ้าหน้าอันนี้อาจารย์เนี่ยตบหายเลยเขาเลยบอกว่าตอนนั้นเนี่ยตั้งแต่ไหนมาตัวเราเนี่ยจะชอบกันเชื่อใจมาดูอสุรีสุริโยโลอาโกยาเรศุลกิมมาบ้างปวดร้าวสุริโยอินทร์ไปไหน ตั้งมาเรียนรู้ไม่ได้ที่เราอาลุงเราเรียนนะที่เราอาลุงนี่ตั้งแต่อาลุงดูแลอาลุงอ่ะจูงยาเลยอาโกยาเลยชิบานจีทุกที่อะไรจะเก่งจริงจริงมันลบไปกูเนี่ยปกกูขึ้นมาที่จังหวัดดูเนี่ยเส้นเลยที่จังหวัดเป็นอ่ะหัวจังหวัดเราเส้นเลยไม่เป็นมึงมันลบไปทุกที่ดูเรียนเลยตั้งแต่นั้นเนี่ยนะที่โอ้ยที่เราเรียนสามเดือนจูงยาเลยสามเดือนเช่นนี้ทุกเป็นอ่ะที่เราเรียนยาเลยอาลุงเนี่ยเป็น ปู่ก็ไม่ได้กูเนี่ยมีตรงเนี่ยอะไรมากูเนี่ยขอสักการะจวนนี้ดูตั้งอะไรเนี่ยขอสักการะนี้ดูเชี่ยวตั้งอะไรกูน้องก็ชี้ดูมือดูอาโกยาเนี่ยเนี่ยนี่จะคู่กันตั้งอะไรเพื่ออะไรเชื่อมาดีกว่าดีใช่ไหมดานามีมีดูดานามีเขาลูกดานาซาเนี่ยลูกดานาโยกตรงนี้มโนดานาคอยลูกดานามาชี้ยาเนี่ยลูกดานาอาลุอัจวะไปได้บรรลุปรายนะ สิ่งนี้เราอาโกยาเรศุลกิปาเจรองสิ่งนี้เราอาโกยาครับอาโกยาเนี่ยมันเป็นความเนี่ยตีเด็กเนี่ยตัวอย่างโอ้ยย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 
င်းကိုများများမှာအဲ့တော့ပြောကြည့်လိုက်ရင်ဆင်မျိုးလို့တရားဖြစ်ပါသည်ဆန္ဒသုံးလားဒါနာမိမိတို့လူရလိုက်တဲ့ဒါနာကောင်းမှုသည်ဒုက္ခနိပါဒနံဒုက္ခလေးနှိမ့်စံနေခဏိတခဏိယကုန်သောဘာလိသတ်ဒုက္ခနိပါဒနံကိုစိရဲ့စိတ်ရှင်းရဲ့တရားတွေနှိမ့်စံခဏိယကုန်သောသတ္တနံဟောဒီလောကမှာရှိကြတဲ့လူနဲ့ဗြဟ္မာတ္တဝါအာလုံးတို့အတွက်ပရမန္တဖြစ်ကိုမွန်မြတ်တဲ့ခတ္တအာကိုရာဌာနကြီးနဲ့ဖြစ်ပါပေ၏သူကြတော့မြတ်သားကြီးပြိတိုင်းလူသားတော်မဟုတ်တော့ဘူး။ညတိရောမြန်မာကြီးရောတတ်တော်အားလုံးရဲ့တကယ်အလုံးမုံမြတ်တဲ့အာဟုရဌာနကြီးဖြစ်ဖို့လိုပါလေ။ဘလို့။ဒါပေမဲ့ဒီကနေ့ပြိတိုင်းညတိရောက်မယ်လို့ပါလား။နေတာရောက်မယ်လို့ပါလား။
တကယ်တော့အဲ့ဒါတွေကသိတဲ့စိတ်တော်ထူသာနာ့ကသာနာ့ကိုရှိသန်းသို့တော့ပြောလို့ဒီသာနာတွေဘာလို့အားကိုးရသူတို့ရဲ့အားကိုးရခြင်းနဲ့ငါတို့ဆောင်းရှောင်းတယ်သူတို့ဆွေမျိုးတွေလုံးကရရဲ့နာမည်ကိုငါတို့ဆောင်းရှောင်းတယ်သူတို့ကြုံရတဲ့ဘဝခက်ခဲဆင်းရဲကိုငါတို့ဖြေရှင်းပေးမယ်ဆိုသာနာ့ကံကဒီမှန်ဒီဒီပဲလေကုသိုလ်ကပြိတ္တိလက်ပြေတော့မပြောနဲ့နိဗ္ဗာန်ကိုမှိုင်းရနေရတယ်။ဒါကဒီလည်းတော့နိဗ္ဗာန်နဲ့လက်ပြေဒီထဲမှာမဟုတ်ဘူးဗျာ။ကေပရိယကြီးဒီလိုဆိုရလိုက်တဲ့အလူလေးကအာကိုရာဖြစ်ဖို့မလိုဘူးလေ။တို့ဟာလေကြာသာပြေဆောင်းအောင်ပြင်တာလေအာကိုရာဖြစ်ရမယ်။ကြာသာပြေဆောင်းအောင်လေအာကိုရာမြာဖြစ်ဖို့ပဲဒီပြိတ္တကတော့မဝိုင်းလို့ရပါဘူး။ဘုရားကဆွေမျိုးလို့အာကိုရာရဲ့နေရာလည်းဖြစ်ရမယ်။ဟုတ်လားအဲ့တော့ဒါလေးကိုပြောချင်တာကဗုဒ္ဓဘာသာပါဠိတော်မှာလာတဲ့ခန္ဓာလေးဆိုတာဒါလေးပဲရှိတယ်။အဲ့တော့အာသောဘိစိတ်ကညင်ရာဂမိရက်ဖို့ဆိုရင်သာရိကခန္ဓာဖြစ်တဲ့ဒီဆောင်းသောအစဉ်ကြီးကြာကြာလေးပြည့်ရတဲ့ကျန်တဲ့ရက်လူရောဖြတ်သွင်းမရဘူးလား။တို့ကြည့်ပါဦး။ဟုတ်လား။ကြာကြာလေးနေဆိုကြာကြာလေးသားကြီးတမီးတွေပဲကုသိုလ်ယူလို့ရမယ်ခြင်းနေတာ။ဘုဒ္ဓဘောမရဘူး။ဟုတ်တယ်နော်။ဒါကြောင့်ကြာသာလေးဆောင်းဆောင်အသင်လုပ်နေပါနဲ့။အိန္ဒာဆောင်းဆောင်အသင်ဓမ္မမောရအများသူကဆောင်းဆောင်အသင်ကိုပေါ်ကောင်းလို့လား။ဘုရားခံပါဟုတ်လား။အလနာမှာကျတော့အဲ့ဒီလိုပုံပုံတွေပဲပေါ်နေတယ်။ဟိုးလက်တော့ချက်ခေါလုံးကတော့မပြေဘူး။ဒီဘာသာဆောင်းဆောင်အသင်ပေါ်တဲ့နေ့ငါတသိပ်ပြီးမှပြင်လို့ဒီလိုက်တာမဆိုးဘူး။ဆက်ကနေတင်ပေါ်။ဆက်ကနေတင်ဇူနေရတယ်။တို့တော့အဲ့ဒီနောက်ပိုင်းကျသူတို့ဒီတရားပေါ်ကိုပြင်ပြပြီးတော့ချိုးရစင်းရင်လူငယ်ပြောရတာကတော့ဖောင်းတာတော့စောက်ပေးလိုက်မြန်မာလူငယ်ကလိုက်တာလေမနိုင်ဘူးလားကျောင်းရင်တော့ပြောပြပါမယ်ဟိုတနေ့ကတော့ဝန်လေးတော်တရားပေါ်တော့ဥပိတ်တရားပေါ်တော့ပြည့်တရားမရှိဘူးအကိုကတော့တရားနာဖို့ရှိတယ်တိုင်ပေါ်ရဲ့တစ်ပေါင်းညွန်လေးနေတယ်ဆိုတော့နောက်တော့ပါဆိုတယ်ဟောဆရာတော်မေးပြီဒီဘက်ကဘုန်းကြီးနဲ့တနေ့ဝေးတော်မေးတော်ပါကျွေးရတာတော့ရပြီ။အင်းထွက်တော်ကလည်းဆုံးမရတော့ငါတခုဆုံးအောင်မရဘူး။ငါလည်းမရဘူး။အမရသေးဘူး။ကိုရတာကိုဆုံးတယ်ဆိုရင်လည်းသူကပြစ်သွားမှာ။တိုင်ပေါ်ရဲ့တစ်ထောင်ကျော်နဲ့ဆိုနောက်လာတဲ့ဟာတဘောပေါ့လေ။အလဲမပြင်းနေခင်းနေကွယ်။နောက်ဆုံးကဥပိင်းစကားတော့ပါ။ဟုတ်လား။၃ရောက်ပိုင်းတော့ခေါ်တော့ပြည့်မသွားဘူး။အဲ့တော့ဘာလဲပြောလို့မရတဲ့၃ရောက်ပိုင်းရင်မပြည့်ဘူးလား။ဒါပဲဆက်နေလိုက်ကျွေးတယ်မှာလူလူကလိုက်တယ်။မစရင်တော့မနိုင်ဘူးသူကလုံးရင်ကိုမလုံးငါလုံးရင်စတာပြေးလိုက်မပါဘူးလားအဲကြောင့်စပြေးလုံးလေကျန်တာပြေးဆောင်အောင်အစဉ်ရနေပြီးတော့နောက်တဲ့တင်းလာလေးနောင်းမယ်ဆိုရင်တိုင်ပေါ်ရဲ့တောင်းရောနေတဲ့ဒီညာရတဲ့ဘက်က၃သိန်းရှိနေတယ်ဒီနောက်ကအလေးမပြေးနေဘူးခင်းနေတယ်တန်းအေးကြီးလို့တန်းချအောင်လားဟမ်အဲတော့တို့ရပါပြီဆက်လုပ်ပါဟုတ်လားနောက်ပြီလို့လည်းပြောရည်တောင်းရင်လေးပါတော့သိတယ်အမှန်တိုင်းကိုခံရတယ်တပည့်ထဲမှာအာရုံလုံးခံနေတဲ့အချိန်ဆောင်းရည်ချင်းချင်းစီရှက်ဦးရင်းရကြွားမပေါ်နဲ့မနိုင်လို့မရရှင်းနေရတော့ဘွားဒါတပည့်ကြီးကိုဒီနေရာလာပြင်းဟိုကပုံပေါ်ဓမ္မယုံပြင်းကိုတက်နေကြီးတက်ရတာဘာလဲဘွားတပည့်ကြီးတခါပြတ်ပေါ်ရင်ဆုံးရှင်းနေရတော့ပြင်းနေရတာဒီနေရာလေးပါတယ်တပည့်တော်တော်များများအချိန်မလောင်းပါဘူးဆိုင်တော့ဒီနေ့ပြောမယ်တိုင်မောက်လက်ဆောင်ပြောမြန်မာစရတယ်ဘယ်သူတွေအလေးအပြင်းခင်းနေတော့ဘုရားကိုဆောင်းဆက်ဆူကြဟုတ်လားဒါကြောင့်လေးလေဒါနတာနာမဒုက္ခနာဝဒါနာဖန်တုပရာယနာဒါနဒုက္ခနိဗ္ဗာန်ဒါနံဒါနံသတ္တနာပရမံကတံမိမိတို့ပြုလာလိုက်တဲ့ဒါနကောင်းမှုကုသိုလ်ဒီဟောရေလောကမှာရှိကြတဲ့လူရှင်ယဟန်အာလုံးတို့အတွက်အာကိုရာအလိုဖြစ်ဖို့လိုပါတယ်မလိုဘူးလားမိမိတို့လိုရလိုက်တဲ့အလိုဒါနမျိုးစုံသည်ဒီလောကမှာရှိရတဲ့လူသားတွေညာတွေအာလုံးအတွက်ဘန္တုပရာယနာဆွေလိုမျိုးလိုရင်းရင်းနှီးနှီးပြောဆိုအာကိုရာတဲ့အလိုဖြစ်ဖို့လိုပါတယ်ဟုတ်ပါနော်ဘာဆွေလိုမျိုးလိုဖြစ်ပြီလားညနေကြီးညနေကြီးခိုင်းလက်ခိုင်းမောင်းနေပြီးတော့အခန်းပေါ်လေမို့မရပကတုံးတုံးရတယ်။ဒါကမှလည်းဘုံဘုံရင်းနေဘုံဘုံညီမကိုဆုံးမပါအောင်။ဒါကြည့်လို့သူအစင်းကြီးအကုန်လုံးကြီးသူအစင်းကြီးညနေပြည့်ကြီးနေတယ်။ဘာလို့လဲသူကညနာစုပ်ပုတ်ပဲကြောင်းညနေပြည့်ကြီးတော့ဒါလေးလေ။ညနာစုပ်ပုတ်ချုံတော့ညမျိုးစုံရင်းလိုက်ရှူလိုက်ရင်တော့ညနာပြတ်နေတယ်ပြောညနေပြည့်ကြီးတော့ပေါ့။အဲညနေပြည့်ကြီးရဲ့ဘယ်လာရပါမလား။
ဘယ်လာရဲ့လဲဟုတ်လားဒါကြောင့်မြင်းနဲ့ပြည့်ပြည့်နဲ့မလို့ပါနဲ့ဆွေဆွေမျိုးတွေလည်းလာပါပြီအကျော့ပါပြီမကောင်းဘူးဒါနာမိမိတို့လိုလာလိုက်တဲ့ဒါနာကောင်းမှုသည်ဒုက္ခပြပါဒါနာဒုက္ခမျိုးသုံးနေသက်ခံရတဲ့သတ္တနာအာလုံးတော်လူနဲ့ဓမ္မသတ္တဝါအလုံးတို့အတွက်ပရမန္တကေမြတ်တဲ့ခတ္တံကိုကိုွဲရာအာခါရာဌာနကြီးဖြစ်ပါပြီလူသားအလုံးသိနေနေတာဒါနာဆန်းပါရာများဘုရားတော်တော်များများလက်တော်များတို့ဆင်းရဲတော်များမှာချမ်းသာတာများပါဘုရားလူနဲ့ဘုန်းကြီးကျင်းလို့ရတယ်လူတော်တော်များအသိမမြင်ရင်ဘုန်းကြီးနဲ့အုပ်ကြီးမမြင်ဘူးလူတော်တော်များအသိမမြင်ဘုန်းကြီးနဲ့အုပ်ကြီးကြတာပဲပြိမ့်လိုက်တယ်အုပ်ကြီးမရလို့ဒီနေ့ပဲဘုရားကပြောတယ်အာကိုရာဌာနကြောင့်အမလို့ပြည်တယ်တော်တော်များများဒီကြီးကိုပြောကြတယ်သူတို့သဘောပေါက်တယ်အေးကျုပ်တို့တို့ရဲ့လူတွေကအာကိုရာဌာနဖြစ်ဖို့လိုတယ်ခွေးတော့အခုကြောင်းပါကျမရေမကောင်းစီတရားတော်ကကြီးရင်ကလှူတဲ့တရားတော်မတွေရောကြီးဝတရားတိတိကလှူတဲ့တရားတော်မတွေကလှူလိုက်တဲ့ဝတ္ထုမင်းဟာဒေါ်လာနဲ့တော့4000လောက်ရကံကောင်းတော့ဘာလို့မတင်တော့ဖြစ်နေလဲဆိုအရှင်ကသိထားတဲ့အခါကျတော့ခွေးရဲ့ကျမရေကိုယ်နဲ့ဒေါ်လာနဲ့မင်းရောကိုအမကကိုယ်မိရပဲပြီးသွားတယ်ကျေကျေတော့ပြင်းပြရတယ်ခေါင်းထဲမှာတော့ဘုံကလုံးတော့ဖြင်းလိုက်ရတာပေါ့လေအဲ့ဒီဝိသုဒ္ဓေအာလုံးအကုန်လုံးဖြစ်တိုင်းမှာကြာနေတယ်။စိတ်ကမပြတ်ပါဘူး။ဒီဝိသုဒ္ဓေကဘာကိုကျမ်းလာရတဲ့ဆိုတာကမလိုဘူး။ဒီကမလိုတမ်းမှုရှိအောင်သုံးမယ်။အဲ့ဒါကြောင့်လည်းဉာဏ်ဆုံးပြတ်လိုက်တဲ့ကြောင်းရှိတဲ့မြေခွက်လက်လေးတစ်ခုရှိတော့ဒီခေါင်းကြီးရလေးအပ္ပဒေနဲ့ပြင်းပြနဲ့တိုင်းနေလို့ဆိုတာဝင်လိုက်တာ။စိတ်ဓာတ်လေးတစ်ခါဆောင်းပြတာ။စိတ်ဓာတ်လေးတစ်ခါတော့မဟုတ်ဘူး။အပြင်ရောဒီကဒီကြက်ကပ်ပြီးဆိုရင်1500လောက်ပို့။အဲ့ဒီလိုကအော်အော်သုံးတက်ကသုံးတာဥပဒေဖြစ်မယ်အပ္ပဒေတာနာရီလူတွေစီးရတဲ့ပေါ်တွေသူတွေကိုအခမဲ့ပုတ်တယ်အဘောဒသုံးငန်းကိုယက်စီစံတက်ကနေဆက်စီပြီးလက်လက်တက်ပြီးတဲ့အချိန်အခါကိုယ်ကတော့ယက်စီဆံအောင်ကြီးကိုအပ်တာဘုရားတော်ပြီးလာတယ်အဲ့ဒီနေ့စက်ရင်းနဲ့ဒီနေ့ရာကြီးကလာတော့ပြုံးပြဆင်းတော့ပါလေယက်စီနဲ့ဇူးတက်မှာရှိတာအဲ့ဘုန်းကပြောပြတယ်တခြားတော့မဟုတ်ဘူးခင်ဗျာဒီပတ်စံကြီးပို့လို့တောလို့ပေါ့ကိုယ်အကျမ်းမရဆိုသူတန်းထားတဲ့ဝိသုမေကိုမလုံးနိုင်ရနေတယ်ကိုယ်အကျောင်းကြီးဖြစ်လာတဲ့ဒီနေ့လောကရှိနေတဲ့လူတွေရဟန်းတွေကိုမိမိစွန့်နိုင်တယ်လားဆောက်ရှောက်လို့ရအောင်လားအခမဲ့ရှင်းလင်းပြန်ပါလားလို့ပြောလိုက်တော့ဟာဘုန်းကတော်ဆုံးနေတာလေအကျမ်းမရမကောင်းတာလားဒီလိုကတော့မလုံးနိုင်ဘူးမလုံးနိုင်လို့ဆိုရင်အဲ့ဒီလူကိုအိုက်ကြီးခေါ်လိုက်တယ်သဘောတော့ပါလားဆုံးလို့ဆိုချက်ချင်းကြတာပေါ့လေ30ပြန်လို့ရတယ်ပြောကြတာပြောနေကျွန်တော်အားလုံးကသုံးသောအမှုကပြောတယ်မကောင်းတဲ့လို့အာနာလို့ကြောက်လို့ဆိုတယ်မြဲဝိုင်းနေတယ်ဒါပေမဲ့ကိုကနေပြီးရင်ပြေးသွားရတယ်ဘယ်တော့နေပြီးဘယ်တော့ပြေးသွားရမလဲကိုနေဖို့ရတဲ့အချိန်လေးမှာကိုအတွက်ကိုကိုအကြောင်းပြုပြီးတော့လောကလူသားတွေဘယ်တော့ကောင်းကျိုးပေးနိုင်ခြင်းလဲအဲဒါကတော့မင်းရဲ့ဉာဏ်တော်ကိုဘယ်တော့အဆုံးရှုံးပေးနိုင်ခဲ့မလဲဆိုတာမစဉ်းစားလို့ရတာမင်းတို့ကတော့ဘောဘုန်းကြီးတွေလက်ရှိကျမ်းမာရေးနဲ့ပုဖြစ်ဆုံးမှုနဲ့ဘာမှမဟောနဲ့လို့ဆိုရင်ဒီချုံမိနေတာမှဒါလူလာနဲ့ပြည့်စုံနေတာပဲကိုယ်တပါးနဲ့ပြည့်စုံနေတယ်ဆိုဘာလို့မှာလဲဟုတ်လားအဲဒါအဲ့ဒါကြီးကိုပြောလိုက်တယ်ဒီခန္ဓာလေးတွေကိုပြောလိုက်တာဒါကြီးတော့ဒီပညာမြတ်စွာဘုရားကကျုပ်တို့သုမိတာရှင်ရတိတော်ပြုခွင့်မြတ်စွာဘုရားအလောင်းကဟောတဲ့ဇာတ်ကြီးကမိဘတွေလက်ရှိရင်ကလုံးတော့မဟုတ်ဘူးကိုပြုတဲ့လူဟာတော့ကလူသားတွေအားကိုးရတဲ့လူကိုယ်တော်ရဲ့အလိုဟာဆွေလိုမျိုးတို့အကုန်ပြီးရေရဲနိုင်ရတဲ့အလိုကိုပြုတဲ့ကုသိုလ်ဟာရှင်းရတဲ့လူတွေကိုအကုန်ရဌာနအဖြစ်နဲ့ပြုတဲ့အလိုကိုချီးမွမ်းခဲ့တာဒါလေးနဲ့ဟောလိုက်တယ်သိတယ်ဒီတော့ကျွန်တော်ကဒီဗန်းစင်ကိုဝလိုက်ရင်ရပါတယ်ဆရာဘုရားကသာသနာ့ဘာသာအားလုံးနဲ့တက်ဆိုင်တဲ့ဒီလိုအများဆုံးတော့အသိဉာဏ်ကိုဥပဒေလမ်းမှာကိုယ့်အိမ်မှာလည်းငါးပါးဆုံးကလေးရမယ်အန္တရာယ်ကင်းနေချင်တာကတော့မှားနေတယ်ဒေဒိဟုတ်လားတကုတော်ရှိတာပေါ်လေအတိမမကောင်းကောင်းလေးဆက်နေနေနေဟုတ်တယ်ဒါဆိုလည်းဒီကမ္မထံပတိုင်းကြီးကျိုးနေတာမှန်ပါတယ်ဆိုတော့အေးပါကနာ၅ပါးကက်လဲမှာကုသိုလ်ရပင်ဆိုရတဲ့အတိုင်းအဲ့ဒီသံဃာ၅ပါးကက်ရင်ဒေဒိသံဃာ၅ပါးဒီ90လောက်သာတာပဲဟုတ်လို့ဒီလူ90ကသူ့အိမ်မှာနေလဲသူ့ကြောင်ကြသူ့မိမအနေနဲ့ကျွေးနေကြတာသာရတာပါပဲအဲ့ဒါကြီးကအဲ့လိုကျိုးနေတဲ့ဒေဒိဟောဒီလိုဉာဏ်မျိုးကလာပြီးတော့သံဃာ900တော့အကျိုးများအောင်ပြောတယ်
ကိုထိတဲ့ပီတိမရှိရဘူး။ရတယ်။ဒါကြောင့်ဘာလို့ဘာလို့ဒဂရမဘောဂလောကိုကံကိုစစ်တော့ပါလား။ငါကြီးမြင်တယ်လို့ဘဝရတယ်ဒီတစ်ခေမြက်တဲ့အလိုတွေကတို့ပြီးလားကိုသူတဲ့အလိုတွေပြန်ပြီးတော့စဉ်းစားပါ။ဒီတော့မြင်တယ်နော်။မမြက်တဲ့အလိုတွေများပြီ။ဟုတ်လား။မင်းနဲ့မလေးနဲ့ကျိုးတို့ကိုလည်းဒါမျိုးကိုဖြစ်ဖြစ်ကြလာမယ်လေ။ဒီအပြည့်ရဲ့မင်းရဲ့အကြောင်းအကျိုးနဲ့ဆူကြပါစေများလေ။အပြည့်ကိုယူမှသံဃာယူမှလေးတော်ယူမှတဲ့အလူကမလဲဘူးလား။ဒါကြောင့်ဟောဒီမှာဘာလို့ဒီလေလာမျက်စောင်ပြန်မိတဲ့စကားလေးကိုကပ်လာအမြင့်ကနေဒီကိုပို့လာလေ။မြတ်ကိုပို့လာဒါနာကောင်းတဲ့အမြင့်ကနေအဲ့ကိုပို့လာလို့ပြေတဲ့ရှင်ကိုရဲ့ကျုံတရားတန်တရားမှာသာယံယောသိကံကိုတောင်းသိမ့်လိုက်တဲ့စီသာကောင်းမွန်တဲ့လည်းအမြင်ကနေအရက်ကိုဥပ္ပုံ။ဟောအမြင်ကနေအရက်ကိုလည်းနာဒါနတစ်ခုလည်းနဲ့ကိုရပါဘူး။နောက်တစ်ချက်အနကုတ်။ကစီသာရဲ့အာနာပုခိ။ဘာသာဒီနာသူအိတ်ခါနေပြီးချိုးကြည့်လား။ပြည်လား။ဟာမဆုံးပြေးပါလေခင်ဗျာ။သာလို့ရတာကြည့်အောင်လုပ်ပါဒီနေ့လာတာဆရာမကြီးပြောတာအဲ့ဒီတခါတခါကျတော့ကိုယ့်အကိုသင်သိမကြည့်နဲ့ဖုံးရင်တည်းတပြည့်ဝါသူရှင်နေပဲကြာပြီးပြတ်ချက်နေတဲ့ရှားနေတာတပည့်တွေကလက်ဆောင်ပြီးတော့ဘုံဘုံနဲ့အဝေတန်းနေတရားလေးနားလဲမှာဘုံဘုံဒီဘုံကဇမနေတာပါလေလို့ဆိုခန်းနေတာကိုယ့်အကိုတန်းပြီးဒီဉာဏ်ကြီးတယ်မှန်တာလေးတိုင်းလာကိတာနဲ့လာတာကိုမကြည့်တာလည်းအများကြီးအဲ့တော့တခါတခါကိုယ့်အကိုတရားလေးကြည့်နေလို့ရှင်တိတ်နေတာအပြင်လေးကြီးမကြီးနဲ့ဟုတ်လားအဲ့တော့ဟုတ်ပြီအခုတော့အခုတတိယဝါကြီးနဲ့ကာသမားကိုမေးတာဟာအဲ့ဒါကာသနာမားဘုံဘုံကြောင့်ကြည့်တယ်ဘုံကြီးကဘူးကာသနာမားကြီးနဲ့ဟုတ်လားအဲ့ဒါကြည့်ရတာကိုပြောစီးစီးတဲ့အကြောင်းကိုပြောနေတယ်ဘုံဘုံကြီးတတိယဝါကဘုံဘုံတို့တရားလေးလာပြီးတော့အခုပြင်းအောင်လေဒုံတော်ကောင်းထိမှလည်းတရားလေးဘာဝနာလည်းမပွားချက်တည်းဘူးဆိုမျက်ရည်ပင်နဲ့ချက်ဒါအားလုံးနေနေလို့ကြည့်ကြအောင်ကျုပ်သိချာသိနေပါမယ်ဒီအောင်လောက်ကျန်သိနေပါမယ်လို့ပြောရတယ်။ဆိုတော့ဒီလိုအဆုံးမကယုံကြည်လာတဲ့ပုဂ္ဂိုလ်ကိုသီလလုံခြုံအောင်စောင့်သိဖို့ခက်တာ။အကဘူးသီလလေးလုံခြုံဖို့ဆိုရင်ပြိဿရေတချို့ကခက်ခဲတယ်လို့မထင်ဘူးလား။ဒီခမုံရဲ့ဥမတောင်းမှာအဲ့ဒါကတော့ညီမနေတာကွာပြီ။ဥမတောင်းမှာစမ်းနေတယ်လို့ပြောပါ။တောင်းမတောင်းဘူးဆိုရင်ဥမကဘယ်လိုရဲ့ပြန်တောင်းမှာဟုတ်လား။ဟမ်ကိုယ်စိုးရနေတဲ့မောင်လေးချင်းအဲ့ဒါမှတောင်းတော့မကြံနိုင်ရတောင်းတယ်လို့ကြောင်းမရှိဘူးဟုတ်လားကိုကအလှူသွားပါလေကြောင်းတော့ဒီအမင်းလာပြီးကြောင်းတော့အခုဆိုကတော့ဒီပါပြီလည်းမရှိဘူးတောင်းရမယ်ဟမ်အဲ့ဒါပြည့်တဲ့ဒီဥမတောင်းတာဒီလားတောင်းရတယ်အဲ့ဒီဒီလားတောင်းရမှာမရှိတော့ဘူးဟုတ်လားသီလဆိုတာလေးတည်းဝေဝေမစင်စားနဲ့ခီးခီးဟုတ်တယ်ပါဒီတရားနှလုံးကတောင်းတော့တာဘာနဲ့ပါလဲခီးခီးပါပါပဒပါကအာပြောနေတယ်ရှင်ဘုရားနာမည်ကတော့တော်နေပြီခေါင်းမှာခိရိပဒပါနဲ့လေးလိုက်ခိရိဆိုတာဘာလို့ရမှာစက်ဘာလဲမှန်နေကြမိမိရဲ့ဒါရဏဝစီရံကိုမကောင်းလေပြုရမှာပြောရမှာရှက်နေအဲ့ဒါခိရိအလုံးပိုင်သွားပြီဒီရဲ့ကာယကံဝစီကံမှာမကောင်းမှုတွေပြုရမှာပြောရကြောင်းနဲ့အဲ့ဒါကိုယ်တပ္ပခံသွားပြီဟုတ်သာသီးတွေတိတ်တိတ်မကောင်းမှုပြုရမှာဆက်ပြီးချောက်ပြီးဆိုတဲ့ကပြောရမှာဆက်ပြီးကြောက်ပြီးဆိုဒီလောက်တော့ဒါပဲမကောင်းတဲ့ဟောဒီကာယကံဝစီကံမနှောကံကိုဖိနှိမှုမနှောကံကမပါသေးဘူးကာယကံနဲ့ဝစီကံဖိနှိမ်းတယ်ဒီလောက်မပြည့်စုံဘူးဒါပါဒီလောက်အနည်းချွတ်လိုက်အဆက်ရှိတယ်လို့ဘယ်မှမနှောဘူးဘုမမအကျဉ်းကြီးအကြောင်းရှိတယ်အကုန်လုံးပုံပါခါကြောင့်စိတ်ရောဒါမှနှလုံးပိုင်အကုန်ရပါလေခါကြောင့်မကောင်းမှုတွေပြုရမှာရှက်လာတဲ့စိတ်ဒီနှလုံးပိုင်မကောင်းမှုတွေပြုရမှာပြောရမှာကြောက်လာတဲ့ဥဒ္ဓမနှလုံးပိုင်ဒုက္ခိတသီလပြည့်စုံပါပြီမကောင်းမှုနှလုံးတွေပါပြီတရားမင်းကြီးရဲ့ခင်ဗျားတို့ညတွေ့ခင်ဗျားတို့ဉာဏ်မင်းကိုရှိခိုးမလားခင်ဗျားတို့ဉာဏ်မင်းရှိခိုးခါအမှန်ပြောတော့ဘာသာကိုပြန်မြင်အခုဒီနေ့တော့ကြွလာပါပြီ။ဟုတ်လား။ပြန်မြင်ကျုပ်ဘက်ကိုလှည့်မယ်ထင်တာခင်ဗျားတို့ကလက်မယ်ထင်တာ။ဒုက္ခနဲ့ကဲပါလဲကျုပ်တို့ခင်ဗျားတို့နှစ်ဖက်လုံးဘယ်မှမပြောနဲ့။ကျုပ်တို့ပြည့်တဲ့ဘိုးဘိုးနောက်ဆုံးမှပြန်မြင်ဟေးငါပြန်မြင်အောင်တော့ငါ့မှာရောင်းနေပြီဟေးတယ်။ကျုပ်
ုပ်ကကြည့်မှာကြားနေပါချင်မလည်းပြောတော့ဒီကြားနေဟိုးနောက်ဆုံးမှရောက်နေဒီနောက်ကတော့ကြားနေရောက်နေအဲ့ဒီခိုးကြီးဟောတာပဲနားကောင်းမနေတဲ့ကြယ်ဘုံတို့ကခိုးကြီးတင်တော့တရားသိရင်တည်းတရားပါပြည့်ပြည့်လက်ကြည့်မလားမကြည့်ဘူးလားမလည်းနဲ့မိုးကြိုးပြစ်သွားမှမလည်းနဲ့အခုမင်းတရားမင်းလေးကတော့လည်းနောက်ကဘုံပြပြည့်တယ်ကလေးကဆင်းနေတော့ပြီးလိုက်မှမဟုတ်လားအဲအဲ့ဒါကြည့်လိုက်ပြေးလိုက်တော့အကုန်လုံးဟိုဘက်ကစောင်းရင်စောင်းရမယ်အကုန်လုံးကဟိုကဲတရားမင်းလေးရတော့ကျတရားမင်းကသူ့ပလဲလဲဟေးမနက်ကငေါ့ချေဟာတယ်ပြေးလိုက်ဟေးဘုန်းကြီးကဘာလို့လဲတော့အရင်ကတော့တော့ပြေးလိုက်တရားမင်းကအကုန်ပြေးလိုက်မှာဟုတ်လားဟုတ်လားအဲ့ဒါပဲပြေးလိုက်တရားမင်းနဲ့ကိုယ်နဲ့တွေ့တယ်ဆိုတော့တရားမင်းကကိုယ့်တဲ့တကူကြီးရဲ့ချင်းနေတယ်ဆိုတော့ကိုညံ့လို့လားကိုတော်လို့လားဟုတ်သူညံ့တယ်ဟုတ်လားပေးလိုက်တဲ့စကြာမင်းကြီးကဝေဥတဲ့ဥရင်တော်ကိုဆုံးဖို့ဝေဉာဏပြတ်တတ်တဲ့နာဘီသင်္နာမျိုးယထာဘောတက်ခံဤစကြာမင်းကရက်ရှိမျက်နှာကိုသိပြီးတော့ရှိခိုးတယ်။ဉာဏ်နဲ့မှလုံးဘုရားတော်ရှိခိုးတာစကြာရှိခိုးတာ။ဆောမန္တလေးကအာမောင်းရှင်စကြာမင်းခဲ့ယထာဘောတက်ခံပြီးရက်ရှိမျက်နှာပတ်ပြီးတော့ရှိခိုးနေရတာလေ။အင်းခေါ်ရင်တော့ဒါရီရမရှိနေရတဲ့လူသားတွေဘုရားတရားတန်ခါရလာမြတ်ဆုံးတော်ကိုဂျုံယုံကြည်ကြည်နဲ့ကိုကျင့်သီလတွေဖြူစင်အောင်ခင်းပြီးတော့ဒါနသီလဘာဝနာတွေကုသိုလ်တွေပြုနေတဲ့ပုဂ္ဂိုလ်တွေရှိကြတယ်။အဲ့ဒီရဏသုံးပါးကိုဂျုံယုံကြည်ကြည်နဲ့သီလဖြူစင်အောင်ပေါင်းပြီးဒါနသီလဘာဝနာပြုနေတဲ့ပုဂ္ဂိုလ်တွေကအယက်ရှိနေတာကမှန်ပြီးတော့ရှိခိုးနေတာ။ကျေကုမာတာလည်းလည်းရဏသုံးပါးကိုယုံကြည်တဲ့စိတ်နဲ့ကိုကျက်သီလတာပြည့်စုံထားနေတယ်။တရားတော်ရှိခွေးရတာခင်ဗျားတို့ကရှိခွားတာ။ဘုရားရှိခိုးမှုလည်းဒီလိုအပ်သူရှိခိုး။ရှိခိုးတယ်။ရှိခိုးရတယ်မဟုတ်ရှိမှတော်လို့ချတယ်။မာဟီးတခါလည်းမာလိုက်ရှိလိုက်မာလိုက်ရှိလိုက်နဲ့ခင်ဗျားတို့ဘယ်သူကရှိခိုးနေလဲ။အဲသီလကိုပြည့်စုံတယ်မပြည့်စုံကိုယ့်အကိုသိကြံရမယ်ကြည့်လို့ကိုယ်ကရှိခိုးပြီဆိုတာကုသီလာကိုမလုံတော့ပဲမယုံတော့ပဲဟုတ်လားအဲကြောင့်လေးနဲ့သီလာတွေပြည့်စုံရင်အကြံမင်းကတော့ကုသီတဲ့ကိုရှိခိုးပါလေဟုတ်လားအကြံမင်းတော့ရှိခိုးပြီဆိုတော့ဒီတိုင်းကျန်တဲ့လက်တွေထောက်တော့ကိုပြည့်စုံကြလုံးလေးလားခေါင်းကြီးအကုန်နဲ့ဟုတ်လားဒါကြောင့်အလုံးတို့ပြင်တဲ့ကိုယ့်အကုန်ကြီးပါငါဒီကြီးတဲ့လူသားဒီအောင်ဘဝကိုရံနေပြီငါကာယကံဝစီကံဤငါရဲ့သိခြင်းငါရဲ့ကာယကံဝစီကံအလုပ်တွေကသခင်မြတ်တဲ့သီလကိုရပြီလားနေတဲ့အလုပ်ကိုလုပ်နေရလားကိုယ့်ကိုယ်မြတ်ပြီလားကောင်းမြတ်စဉ်းစားနော်ဒီတော့မြင့်လာပါဘူးလူရှိလူလက်ကိုရထားပြီးတော့လူတံဟောရှိတာမသုံးမင်းဧကသာနာပြောတာပါကကမ္မကုန်ခံစားတာနဲ့ဒီရုပ်နဲ့ဒီလောက်ကိုအတုံးချရင်အချိန်ကုန်သွားမယ်ဆိုရင်သွားပြီပြိတ္တိရာကနေပြန်ပြန်သွားမယ်ဒီတိုင်းတရားကဗာတဲ့ညီငါကလည်းမြတ်ဖို့ဆိုရင်မိမိရဲ့ကာယကဝစီကံနေမှာဒါနသီလဘာဝနာယူပါပါစေဒါနအကြောင်းကိုပြောပြီးသွားပြီအခုသီလကိုဖြူစင်ဖို့မလိုဘူးလားဖြူစင်သွားရင်မြတ်မလားမိမ့်မလားမြတ်ပါပါဒါပဲသာနာတဲ့သီလတော့ပြီးသွားပြီတတိယတော့ဒီနောက်လည်းပဲတောင်းရင်မျက်ပြီးသားလို့ပြီးတော့အမျက်ဆုံးရောက်နေတာဟုတ်ပါဘူးဟောဒါလည်းသိရတယ်ကြည့်ရုံးရဖို့ကတော့ဒီနေဟောဒီနားမှာပုံပုံလေးရှိတယ်မာစီလေးရှိတယ်ဘယ်နှခါကြည့်ပြီးတော့ဘယ်နှခါပုတ်ပြီးနေဟင်ဘယ်နှခါရောက်နေလဲခေတ္တစီမံတော့ပြီးတယ်တရားပြောလို့ဘာဖြစ်နေလဲဟုတ်တယ်နော်ပါလေတရားဘုရားကိုမတော်ခြင်းမှာပါတာလေအများကြီးပဲဟုတ်လားအဲ့တော့ပြောချင်တာကလေးလိုက်ရေသာမျိုးစုံကလည်းမိမျိုးစုံနဲ့သိကြပါလေအိမ်မခေါ်နဲ့ဥမခေါ်နဲ့သာမခေါ်နဲ့တမင်းမခေါ်နဲ့တို့သူပဲလန်းလန်းလန်းချားရတော့မရောက်သေးတဲ့ပုဂ္ဂိုလ်တွေအများကြီးပါပဲအရှင်ဘုရားရက်တော်ကဖြစ်နေရက်ချင်လားရက်တော်ရက်ချင်တယ်ခင်ဗျားတို့လောကစည်းဝါးရှာတာကမှမရင်ရက်ပါဘူးကိုရင်းလာမရင်းနဲ့လည်းအဲ့လိုမြင်လို့ရတယ်ဗျာအကုန်လုံးယူပြီးတော့
တပိတော်ဒီဟောဒီကြောင့်လည်းလူရမယ်ဟောဒီကြောင့်လည်းလူရမယ်တပိတော်ကတဘောတိုင်းလည်းရဟန္တာဖြစ်အောင်ပြီးပါတောင်းရမရဘူးလားဟုတ်တယ်တောင်းရလားမရင်းမရဘူးဘယ်လိုလဲဒုက္ခသုဘောရှာတယ်တော့ရင်းမှရှင်းတော့များများရင်းမှများများညဒါကြောင့်ထာဝရတရားရဲ့ရင်းကမလုံလောက်သေးဘူးဒီလမ်းနဲ့ရင်းကမလုံလောက်သေးဘူးတကယ်ရှုပ်ပြားနာတရားရဲ့အပေါ်မှာဒီတိုင်းတောင်းကြနေတဲ့လောဘဒေါသမောဟမာနဒီကြည့်နေပါလို့အခြေခံဖြစ်တဲ့သမထဘာဝနာနဲ့ဖြတ်မလားအမြဲဆုံးဖြစ်တဲ့ဝိပဿနာနဲ့ဖြတ်မလားတစ်ခုခုနဲ့ရှင်းထုတ်တာရင်းတဲ့ညည်းလာတယ်ညက်တဲ့ညက်တဲ့ဘဝရှင်းသားရတယ်ဘဝကလည်းပြီးပါဘုန်းကြီးတို့ကလည်းပြောတာလေတေကံကြီးတကယ်ကိုယ်ကိုစိတ်ကိုထားတတ်ဖို့ရင်းရဲတည်တတ်ဖို့တေကံမရောက်သေးဘူးဆိုရင်ဒီဘဝပြန်အသက်ရှင်ဝင်ရမ်းဖို့ဆိုရင်အဲ့ဒီသမထဝိပဿနာဒါလည်းတော့အမြဲဆုံးဖြစ်တဲ့ဝိပဿနာကအကောင်းဆုံးတရားပဲဘဝပဲနဲ့ပြီးပါမယ်ဘုရားပြုလို့ဆင်းရတယ်ငယ်သေးတော့ဟောငယ်သေးတော့အဲ့ဒါမအားလေးတော့လားအပြင်းတော့ဟောတဲ့ဘုန်းကြီးတော်ကြားပြီလားခန္ဓာရင်းကိုဒီကတရားတော်ကြားတယ်လို့လည်းတရားချန်အားရတယ်တကယ်ပဲမလို့ဆွဲလုံးတော့မောက်ရတာဟဲ့ဘာဒီမာဒီရဲ့လမ်းပြောင်းနေတရားတွေကိုမှန်လာပြီးတော့ကိုကျန်အားဖြင့်အမတော်ကြီးကမပြောနဲ့ဘုကုဘုကုကိုကောင်းပြောနဲ့ကိုအားတော်အားတော်ကိုအားမတော်ဆွေးရည်ကိုဆောင်းမနဲ့နေကြည့်နေပေါ့လေတချို့ကမလေးနဲ့ကောင်းတယ်အဲ့လိုလိုနေသွားပြီဘာဒီနဲ့စီလိုက်တာဘုကုနဲ့ကိုလိုက်တာလဲနာတော်နဲ့ခိုင်းတာလဲအမလေးနဲ့နေကြီးနဲ့ကြီးလိုက်တာလဲဒီကောင်ကြီးကကိုကြီးတောင်းတာသူတွေ့တယ်။ကိုကြီးကတော့ပြင်ပြောင်းတယ်။ကိုကြီးရဲ့ဒီကမှတ်တာလေ။ဘယ်ဟုတ်လဲပြိတိတ်လက်တော်လူတို့ကတရားဆရာတော်ကိုခုံးပြီးရှာတာ။ဒီတာကဒီဘုန်းကြီးရဲ့ဒီတရားကိုပြုလုပ်ရင်အမှုကြီးကိုပါမာနတဲ့ဘုခုပါသွားပြီ။ဘုန်းကြီးကတော့ဒီလိုတွေမတိကြီးကြီးတွေလုံးလုံးမှာနာမဆက်ကြည့်ခေါ်နေတာပေါင်းနေသွား။အဲ့တော့ပြိတ္တရဲ့ခါရတဲ့မြည်ပြီးပေါ်လိုက်တာသူ့ခါကျမှာအကြီးကြီးအကုန်ရှိတယ်။ဘာမှတော့မပိုင်ဘူးသို့တော့ပြိတ္တဒီဘုံကြီးကပြုံးနေဒီဘုံကြီးကမြော်နေဒီဘုံကြီးကတော့လေဒီဘုံကြီးကရှိုးနေတယ်။တလားတစ်ပတ်လေလို့ဘေကျောင်းကဘုရားဆိုတော့ငါအိမ်ကတော့မှလေဘုရားလည်းကြံရောက်တာ။ဟုတ်လား။ဒါကြောင့်တရားကြရင်ကြရင်ပြိတ္တရဲ့ဘုံကြီးကဘုံကြီးကြရင်ပြဿနာလည်းအဲ့ဒါနဲ့အချိန်ကုန်တာလည်းအများကြီး။ဒါကြောင့်အချိန်ကုန်ခံပြီးတော့အဲ့ဒါကိုစဉ်းစားနေပါလေဒီတနည်းကိုပြန်ပြန်လုပ်ဖို့မလိုဘူးလား။သမထဉာဏ်ဤကဌာဏရှိတဲ့ဝိပဿနာဉာဏ်ဤကဉာဏ်ရှိတဲ့ဆံငါးပေါ်မှာရောက်ရင်နိဗ္ဗာန်ဘယ်တော့မှမရောက်ဘူးအရင်ဆုံးဓမ္မချမ်းသာလို့ရောက်တယ်။ဉာဏ်ငါးပေါ်မှာဆက်လျှောက်ရင်တော့အတိတ်ဆုံးသုလသောတာပန်တော့ဉာဏ်နဲ့သောပါရမီကိုပြည့်လာရင်တော့ဟောဖြစ်တယ်ရင်းတယ်။တခုပြီးတခုတက်သွားတဲ့သောတာပန်ကလည်းမရနိုင်ဘူး။ဘာမှမရနိုင်လို့ပြိတဲ့ဝိပဿနာဉာဏ်လေးတော့ရရင်တော့အပင်ကားတော့ပြိမသွားဘူး။အဲ့လောကုဘုရားမိညာကလေးမြက်ဖို့မြက်တဲ့တည်းမှာအမြဲဆုံးအလုပ်ဖြစ်တဲ့ဝိပဿနာကိုအမှတ်ထုတ်ရင်ဘဝတစ်ခုပြည့်စုံပါမယ်။အပြည့်စုံ။ဒါကြောင့်လက်ထုတ်တဲ့အစ်ချင်းကြီးဟာဝိပဿနာတရားအလုံးအမှတ်ထုတ်ခဲ့ပါလိမ့်။ငါနဲ့ရုပ်ကိုမမြင်သမာဓိရှိဝင်သန္ဓေဘာလပုထုဇဉ်အပေဝင်မလုပ်သေးနိဗ္ဗာန်ချမ်းသာလင့်ဝီဟောနှစ်ခေါက်လည်းမောရစ်ပြန်ရှင်းကြမယ်ဝိပဿနာတရားအလုပ်အာမထုတ်ခဲ့ပါလျင်အဖို့ကလည်းအာမထုတ်တယ်နာနဲ့ရုပ်ကိုမမြင်နဲ့ဒါကဇူတရားဒါကဉာဏ်တရားဆိုတာပြိတ္တိုင်းလက်နဲ့ကြံကြလို့ရတယ်တရားရှာနေတယ်မှာသိအဲ့ဒီကူမှာဘယ်သူဆိုင်ရမှာဘယ်လိုဆိုင်ရမှာရှိပြန်လို့မလို့ဖားပြန်လို့မလို့ဒေါ်လာတက်တက်ကျကျချူစီတက်တက်ကျကျဆံစီတက်တက်ကျကျပြိတိုင်းအိမ်မှာဟိုခန္ဓာကိုယ်ကြီးရှိနေတယ်ညဆိုင်မှာရှိနေတယ်ညရုံးမှာရှိနေတယ်လမ်းမှာတွားနေတယ်ညအချိန်နဲ့ဘာလို့လို့ရလဲဆရာဆရာဒီဒါကြီးဝိပဿနာတရားအလုံးအမထုတ်ခဲ့ဘူးဆိုရင်သာရဏဝေဒာယုတ်ဲလို့ယုတ်နံ क्वे တဲ့ဉာဏ်ဆိုတာခန္ဓာမှာသိဖို့ဘယ်လိုမှမရပါဘူး။ရပါမလား။မရပါဘူး။နာမည်ယုတ်ကိုမမြင်ဘူးဆိုတာကပရိသေတ္တရဲ့ကျမ်းစာမှာသင်္ကန်းနဲ့အမှားဒိဋ္ဌိဝင်တဲ့ငါငါငါဆိုတဲ့ဓမ္မတစ်ချောင်းကိုငါကြီးကဆက်ရတာ
ပါတိကြီးတက္ကရာရေကြီးဟောဒီခန္ဓာငါးပါးပြီးတက္ကရာကြီးငါပြင်းသွားတာခန္ဓာငါးပါးကိုခန္ဓာငါးပါးလို့မမြင်လို့မလို့ငါငါတရငါဝါလည်းငါချမ်းသာလည်းငါရလူရှိတယ်ငါကဘယ်လိုဆိုပြီးငါရီထောင်တော်နဲ့ဝင်နေတာသိလိုက်ဒါကကြိုပေးဒါကလည်းဒီနှစ်ခုပဲရှိတာဒီရုံးနဲ့လည်းတော့ဖြစ်ပြီးပြောင်းအောင်မှာဝိသီသိအောင်မှာဆိုတဲ့အတိတ်သိဘဝနဲ့များတက္ကရာတည်းကြွတော့မပြောတော့များဒါလည်းပါလို့မာနကြီးကြမှာဟုတ်တယ်ဝိပဿနာတရားအလို့သာမထုတ်ခဲ့ပါဘင်းနာနဲ့ရုပ်ကိုမမြင်အမာဒိဋ္ဌိဝင်အမာဒိဋ္ဌိဝင်ပြီဆိုတဲ့ကပြိဿအဲ့ဒီပုဂ္ဂိုလ်တည်သွားရင်ရှင်ဟာခဏညာရောက်သမီးမင်းလည်းမလက်ပါတဲ့ဆောင်းတော်မာနာကြီးနေပါတဲ့မာနာနဲ့မောဟနဲ့ပေါင်းဒုက္ခနဲ့မောဟနဲ့ပေါင်းဒုက္ခနဲ့မောဟနဲ့ပေါင်းမောဟပါပြီဆိုတဲ့ကအမှန်အမှန်မသိနိုင်ဘူးဆိုတဲ့ကသွားပြီဒီလိုသိကြတော့ဒီလိုပဲရမယ်ဒီကောကဘုရားလေဟာလာအမကြီးကြီးနဲ့အန္တဘာလကုသုဇင်နဲ့ညာကုသုဇင်တော်မှမိုက်ကံကံကုသုဇင်အဲ့နဲ့ရှိသေးတယ်ဘာကုသုဇင်လဲပါရီလာတို့သွားလို့ဟာတို့သွားလို့အဆိုးကြီးတင်းနီလောက်ဟောတယ်ကတော့အားကြီးတဲ့နိုင်ကိုမရှိတော့ဘူးတို့သားဟာဘာဖြစ်လို့လဲဆိုတော့အကုန်လုံးမေးလိုက်ရင်အုံမေးကြည့်တယ်ဟုတ်လားအနာပါလာဘုရင်ရဲ့နာမှာမပါဘူးတဲ့မိုက်ကန်းကန်းနဲ့မပါတော့ဟုတ်လားဒါဆိုရင်မိုက်တော့မိုက်တယ်မကန်းတာလားကန်းတော့ကန်းတယ်မလိုက်တာလားဟောကန်းနဲ့မကန်းဘူးမိုက်တယ်မကန်းဘူးဆိုရင်ဒီရတဲ့ခြိချောင်းကြီးလည်းမသိတော့ဘူးတော့မသိဟုတ်လားအဲဒါအနာပါလာဘုရင်ပရိသေရေပုထုဇဉ်ထဲမှာအနေဆုံးအယုဆုံးဖြစ်တဲ့မိုက်တန်ကံပုထုဇဉ်ထဲကသိသွားမယ်ဆိုရင်လေအပေခွင်လည်းမလို့သေးပါဘူးနိဗ္ဗာန်ချမ်းသာဆုံးမတောင်းနဲ့တဲ့နိဗ္ဗာန်ရသဖြစ်စေဟောသူခွန်ကြီးလည်းမောတယ်ကိုလည်းမောတယ်ဆိုမနေနဲ့ဟုတ်လားသုတောင်းရင်လည်းကြားတယ်ဘုရားဘုရားဒါကြောင့်ဒီရာကနေမြတ်ဖို့ဆိုရင်ကိုယ့်ရဲ့ပိုင်ဆိုင်မှုတွေကိုဌာနအမျက်သားနဲ့ရည်ရအောင်လုပ်ရမယ်ကိုယ်ရဲ့ပိုင်ဆိုင်မှုဟောယုတ်တရားနဲ့မြန်မာကာယကံနဲ့ဝစီကိုအမျက်သားသိနာနဲ့မျက်အောင်ကြိုးစားရမယ်။အကုန်လုံးကတော့ဓာတ်လူကြီးလိုပဲခြေလက်တွေမရထားဘူးလား။ယုတ်တရားတွေမရထားဘူးလား။မြင်အောင်လုပ်တဲ့ပုဂ္ဂိုလ်တွေကမြင်ရတာလေအမျက်သီကိုကြိုးစားနေရတယ်ရှိပါတယ်။ပရိသတ်ရဲ့ကိုယ်ရောကိုယ်နာကိုတန်မှုမသာကိုယ်ပိုင်ဆိုင်ရရတဲ့ရှိမောကမတုံးတတ်တဲ့အခါကျတော့မြင်ရတာမြင်ရသွားနေတဲ့ပုဂ္ဂိုလ်တွေနဲ့ကြောင့်များစွာရှိဝင်မပြင်းမနေတော့ဒီလောက်ဆင်းရဲတဲ့ဒုက္ခဒီလောက်တူတူလေးဘဝထဲမှာမျိုးစုံရှင်ရတဲ့ဒုက္ခတွေမကြောက်သေးဘူးလားကြောက်ရင်ဒီမှာတော့မလားခွန်ကြီးဝတ်တော့မတ်ဖို့မေးကြည့်ပါလားဆိုလဲကြောက်တာလေတဲ့ကြောက်ရင်ကြောက်ရင်ဟိုတနည်းကဝမ်းလဲပြန်လာတာနေတော့လေငယ်ကလေးသွားဆရာကြီးသွားပြီးသွားတယ်ကောင်းလိုက်တဲ့စကားလေးကိုခေါ်တတ်တော့ရှိတဲ့တော်ပြီတဲ့ဟာတဲ့ကိုတော့ဟိုလေရင်မူးတင်လားတဲ့မနေ့ကမှမကောင်းလို့ကြာအခုတော့လည်းကောင်းကောင်းလေးပဲချောချောလေးပါပဲ။ပြောပါဦးကောင်းကောင်းပြောတာပါ။ဟုတ်လား။အဲ့ဒါတော့ပြောတယ်။ပြောရင်ပြောရင်ဒီဒုက္ခဗလာမှာနူးနေဒုက္ခရလို့တော့ဘာလို့လဲဘာလို့လဲဘာလို့လဲဒါလေးကိုပြောပြပြောနေတယ်။ဒါကျင်နေတဲ့။ရာကျင်နေရင်ကုန်လာပြီခတ်တာ။ရင်ကုန်သွားဖို့သေတော့ဘူးလားပဲရှိတယ်စိတ်ကလည်းဘာကြောင့်ငါမရှိအဆင်ပြေပါမလား။ဟုတ်ကဲ့အစီအစဉ်ရမလားလောက်ကြောင်းပြည်ရအတက်က80တဲ့ပြောတော့ခုံးကြီးတယ်ဟာသူပြောတဲ့စကားလေးပဲအတက်ကလည်း80တဲ့ခုံးကြီးလိုလည်းပြောသေးတယ်တဲ့ရန်ကုန်တော့မခွာနိုင်ဘူးတဲ့ကဲပြိတ္တအဲ့ဒီလိုမျိုးတွေမများဘူးဟာဆိုတော့ရရင်ရတဲ့အားကိုပြောတာဒုပိတ္တအကုန်လုံးစဉ်းစားကြည့်အတက်လာရှိတယ်အိမ်ခွာနိုင်တာဘာကြီးတွေကလည်းအဲ့ဒါကြက်ရဲကိုင်းနဲ့လူဘဝကလို့အမြန်ပိတ္တဖြစ်ပြီးမရှိသေးဆက်ကနေအောင်ဟုတ်လားဒါတော့ပြောနေတာကပြိတ္တအလားပါလာကုသုဇင်ပါအဲ့ဒါပဲအလားပါလာကမကံရနဲ့အသက်ရှင်နေတာဘိုးတော့ဘာဖြစ်ချင်ဖြစ်ဒီဘက်ကျင်းကျန်တာနဲ့တော့ဘူးဓာမျိုးတွေမရှိဘူးလားအဲ့ဒါအဲ့ဒီမှာပါနေဟုတ်လားအပြင်းကနေအပြည့်ကိုသွားမဲ့တယ်ကိုယ်ပိုင်ဆိုင်နဲ့ရှိထားတဲ့ဒီစီဝါဥစ္စာတွေကစောစောပြောတဲ့အများလူကအများတန်ကအများလူကလို့အကျိုးဖြစ်စေတဲ့ဌာနကောင်းမှုပြုဖို့ပြုမှခြင်းရာကနေကိုရတာရဲ့ဟောဒီယုတ်တရားကြီးရဲ့ကာယကံနဲ့ဝစီကံဖြင့်တိလရှုဖို့ဖြူမှာဒီရကလည်းဟာပြေးလိုက်စိတ်မှာကောင်းကြနေတဲ့လောဘဒေါသမောဟမာနရှိနေတာဒီတိုင်းမရှိဘူးလား
ဒီတိုင်းကလေနိုင်နဲ့ချုံနဲ့နိုင်တိုင်းမရှိဘူး။နောက်တော့ဆက်ကျင်းနဲ့မိနစ်တိုင်းမရှိဘူး။ကဲနောက်တော့ဆက်ကျင်းနဲ့စက္ကန့်နဲ့။လောဘဒေါသမောဟမာနရှိတဲ့အချိန်နဲ့မရှိတဲ့အချိန်ဘယ်ချိန်များလဲ။ဟောကဲပြိတ္တအဲ့ညာမျိုးသိကြီးရဲ့တည်သွားမယ်ဆိုရင်မိကန်းကန်းနဲ့မပါဘူးလား။ပြိတ္တဘလောက်ဆက်လာပါစေဘလောက်ခင်ရပါစေ။ရင်းရတာလေတကယ်ရင်းတဲ့လူသားဘဝကလေတကယ်မြတ်တဲ့ဆန္ဒကိုရဖို့ဆိုရင်အမျက်ဆုံးဖြစ်တဲ့ခေါရိဘာဝနာမကွာလို့မရပါရပါမလားဘာကြောင့်ဝိသဒနာတရားအလုအာမထုတ်ခဲ့ပါလေနံနဲ့ရုပ်ကိုမမြင်အမာဒိဋ္ဌိဝင်အန္ဓာဘာလပုထုဇဉ်အပေခွင်မလို့သိနိဗ္ဗာန်ဆန္ဒနဲ့ဝီအပေလည်းမလို့ဘူးဒီကမရောအောင်ထားအောင်ပြိမ့်လိုက်အပင်မလွတ်ဘူးဆိုရင်ကြောက်ရမှာမကောင်းဘူးလား။ဒီအပင်ကိုဝေးဝေးမတင်လာနဲ့ကိုယ့်အိမ်ကခွေးရီကြောင်ရီကြက်ရီတရိစ္ဆာန်တွေကိုဘယ်လိုဆက်ဆံတယ်လဲအဲ့ဒါသာစဉ်းစားလိုက်။ငါများအဲ့လိုဖြစ်ခင်တော့လို့တွေးလိုက်တာနဲ့ကြောက်ရမှာမကောင်းဘူးလား။အဲ့တော့ဒီညာကမြတ်ဖို့ဆိုရင်ကြားနေတဲ့ဖြစ်နေတာတွေစိတ်ထဲမှာကောင်းရတဲ့ဖြစ်နေတာတွေကိုမဖယ်ရှင်းလို့ရပါဘူး။အဲ့ဒါကြတော့လူယုံနဲ့ရာသီလား။သီလနဲ့ရာသီလား။ပါလို့ရပြထားပဲမနဲ့မှန်သွားလို့ပဲပြောသွားမှာရှိတာရှိတာငါတို့တော့မြင်တာလိုက်မလားဝိပဿနာတရားအလုပ်အထုတ်ခဲ့ပါသရင်ဟောကျောင်းရံတယ်နာမည်ရုပ်ကိုမြင်နဲ့ဝိပဿနာတရားအထုတ်လိုက်တော့နာမည်ရုပ်ကိုမမြင်ဘူးဘလောက်ဉာဏ်လို့နဲ့ယောဂီပဲဖြစ်ရစီဆရာတော်ရေးပေးတဲ့ဤသိမြင့်တိုင်းတကယ်အားထုတ်ဒါကကျုပ်ပဲဒါကနာမည်လို့ကျွဲတဲ့နာမရူပပရိသေသဉာဏ်ဒါကအကျောင်းနဲ့ဒါကအကျိုးပဲလို့ပြည့်တဲ့ပြည့်စရာပရိကဉာဏ်တော့ကတော့တကယ်အားထုတ်ကိုပုံကြီးတိုင်းလူလည်းရပါတယ်ရတယ်ရတယ်ပြေးလိုက်ဒါပရိသတ်ကိုချုပ်ကြတယ်မဟုတ်တောက်ကြတယ်လို့ကျွဲလို့မှကျွဲရရကိုရတယ်ဒါကြောင့်ဒီကြောင့်လည်းလည်းတွေ့လိုက်တယ်။အော်၊ကြီးစားလို့ကဗန္နာလေးတက်နေတာ။ခမေးတကယ်တော့ဒီလိုကုန်လို့ရှာလိုက်ရုပ်နဲ့နာမည်ရှိတာပါလားလို့သိသွားတယ်။မန္ဒီတကြီးတကြီးကြမှာတော့။ကြားသွားတယ်။ဒါမဲ့လို့ရုပ်နဲ့နာမည်ရှိတယ်ပြောတော့ပြိတဲ့ကိုယ်မရှိဘူး၊သူမရှိဘူးလို့သုံးမစင်စားမိနေတယ်။ဟုတ်လား။ဘုန်းကြီးကခေါ်လိုက်တယ်။ကိုယ်ဆိုတာရှိတယ်လားမရှိတော့သူဆိုတာရှိတယ်လားမရှိတော့အေးအကိုလေးသူတွေဆွဲနေတာတက်တာရဒိဋ္ဌိမောလို့ဘုန်းကြီးကခေါ်လိုက်တယ်ရမီးရတရားကိုခုတော့ကိုယ်ဆိုတာမှမရှိဘူး။ငါဆိုတာမှမရှိဘူး။ငါဆိုတာရှိတယ်၊သူဆိုတာရှိတယ်မင်းကငါဆိုတာပဲရှိတယ်၊သူဆိုတာပဲရှိတယ်။ဒါရက်ဘဝရတရားကတကယ်တော့ငါမရှိဘူး။ငါဆိုတာပဲညာနေ။ခြေကလက်ကငါလား၊နှင်းကငါလား။ဟာသူဆိုတာပဲမာနေ။သူအင်းရတယ်ပါလိမ့်မယ်။သူရှိဘူးလားသူလား။သူမျက်နှာသူလား။ဟာသူလည်းမရှိဘူး၊ငါလည်းမရှိဘူး၊ငါလည်းမရှိဘူး၊သူလည်းမရှိဘူး၊သူအလုံးလုံးနဲ့ရောနေတာ။တပြည့်တည်းနဲ့လာကြောက်လာတယ်ပေါင်းသွားတယ်ဘုရားကလည်းနေခိုးတယ်။ငါလည်းမရှိဘူးလည်းမရှိဘူးငါလည်းမရှိဘူးလည်းမရှိဘူးတဏှာဒိဋ္ဌိကြီးတို့စဉ်းစားပြီးတရားတွေတွေ့တာ။အိမ်သားလည်းရောလည်းပြည်လိုက်အိမ်မှာတကားထောက်တယ်တောင်းတောင်းတောင်းဆိုတော့ဘယ်လိုလဲအထက်ကနေဘယ်သူလဲညတကောင်ကျော်ကြီးဒါကြီးအကြံလာတာမသိတော့ဘယ်ဆင်းရဲလဲ။အဲ့ဒါဒါကြီးကစဉ်းစားတယ်။ဘုန်းကြီးကပြောတယ်ငါလည်းမရှိသူလည်းမရှိငါတို့တင်တက္ကရာဒိဋ္ဌိကိုပြောတယ်သာပြောင်းစားကြည့်ရင်လည်းဒီလိုတော့တော့ဘယ်သူလဲကိုပါတော့ငါလည်းမရှိဘူးသူလည်းမရှိဘူးကိုပါဆိုတော့ဘုရားတက္ကမငါးပါးရှားနေကြတော့ကိုပါလို့ပြောတဲ့အခါကျတော့တော့တော့ဘယ်သူလဲကိုပါအဲတော့ဆိုင်ကြံဖြစ်နေလို့ဆိုတော့တရားကိုမောင်းအောင်ဖက်တင်နေသေးတယ်ပရိသတ်ရဲ့သင်နေတယ်ပြီးတော့အဲ့ကိုလည်းပဲတရားလို့တရားကုန်တယ်မုန်းလင်းအောင်အဲ့ဒီမှာအေးလိုက်ရတယ်အဲ့ဒါကြောင့်ငါမရှိသူမရှိဆိုတာလည်းပဲအင်းရောကိုဒီပါရေးဟုတ်လားအိုင်ဒီယာယူပါကောင်းမလုပ်နိုင်ဘူးလေတကားမလုပ်ဘူးလို့မိုးလျောက်အိတ်နေတာတော့လေဟမ်အဲ့ဒါတရားရဲ့ဒီဒီရှင်လို့ဆိုနောက်တစ်ပတ်ရင်းရဝိပဿနာတရားအလုံးအားထုတ်ခဲ့ပါလျင်နာမည်ရုပ်ကိုမြင်အမာဒိဋ္ဌိသင်ဟောနာမည်ရုပ်မြင်သွားရင်ငါသူဆွဲနေတဲ့တရားရဲ့ဒိဋ္ဌိတော့မကွာနိုင်ဘူးလားအမာဒိဋ္ဌိရှင်သွားတာလည်းပြိတ္တိကလျာဏပုထုဇဉ်မြင်မတော်ဘူးလားအန္တဘာလမိတ်ကံကနေကနေပြီးတော့ပြည်စိငါသူတွေဆွဲတာမျိုးလွတ်လာပြီဆိုရင်တော့ကလျာဏသူတော်ကောင်းပုထုဇဉ်တော့ဘာမလာအောင်လားဟောကလျာဏပုထုဇဉ်နောက်ဆုံးအပိုက်ရတော့အကျိုက်ဆုံးတော့အပေခွင့်မရဝေနိဗ္ဗာန်လမ်းသာပြီဟော
သူ့အပေကိုရအောင်မယ်ဒီညာလက်သားကရအောင်အားထုတ်ကျုပ်တို့ပြီးတာမဟုတ်ဘုရားကိုယ်တိုင်ကဟောဒီသုလသောတာပန်ဆိုတာဘယ်တော့မှသောတာပန်ကြီးအပေမလားဘယ်တော့မှမလားဘူးတဲ့ဒီသုလသောတာပန်ကခတ်တာမခတ်ဘူးဒီညာလက်သားရအောင်အားထုတ်ရရပြီကျေလုံးနေတာဘဝတစ်ခုဆွတ်လောက်ပါရင်ဒါလေးတော့ပြတ်သွားဖို့မလိုဘူးလားဒါကြောင့်မပြတ်သေးပါဘူးခင်ဗျားတို့တော်တော်များများဆော့ဆော့ပြောလို့အမလေးစလေးရှိသေးကြောင်းကြီးပြောတယ်လို့ခွန်ကြီးတို့ပြောတယ်လို့ခန်းကြောင်းမခွန်နိုင်ဘူးငါမခွန်နိုင်ခဲ့ငါလည်းမခွန်နိုင်တော့ပြည့်တဲ့ရပါမယ်အဲကြောင့်ဝိပဿနာတရားအလုံးအထုပါအုံးနဲ့ဝိပဿနာတရားအလုံးအထုခဲ့ရင်တော့ငန်နဲ့ဒုက္ခမြင်လာမယ်ဆွဲရတဲ့အမှန်တရားသိလာမယ်ကလျာဏဘုဒ္ဓဘုဒ္ဓတဲ့အချိန်ကိုရောက်သွားမယ်အပေခွင့်လွတ်ပြီးတော့နိဗ္ဗာန်လမ်းစာအဲ့ဒီမှာတွေ့ပါပြီ။ဉာဏ်ကနေသာပြန်လွတ်တဲ့ယက်တ္တိလား။ယက်တ္တမအရှင်ကပြောတာသိတတ်တဲ့ခြားမြာသူလည်းဟောပေါ်ပေါ်နဲ့ဟောနေတယ်။ဒါကြောင့်မိမိတို့ရဲ့ပရိမာသာသနာရင်းနဲ့ဘုံကံကြီးလို့တွေ့လာတာမြတ်တဲ့လူသားဘွားကုန်ရခဲ့ပါပြီ။ယက်ရာကနေမြင့်လို့ဘုံကံလေးမြင့်လို့မြတ်ရာကဉာဏ်ကနေမြတ်ဖို့ဆိုရင်ပြိတိုင်းလူသားဘဝရတဲ့အချိန်လူသားနဲ့သာသနာအကျိုးများတဲ့ဒါနာကောင်းမှုတွေများများပြုပါကျင့်ရမှာဖြစ်မယ်မိမိယထာနဲ့ကာယကံဝစီကံမိမိယထာနဲ့ပြုပြမှာကာယကံဝစီကံကိုလုံအောင်စောင့်ရှောက်တဲ့တရားမင်းသမရှိခိုးခံရတဲ့သီလကိုပြုအောင်စောင့်ပါကျင့်ရတာလည်းဖြစ်မယ်ခေါင်းရည်စိတ်ထဲမှာတောင်းကြံနေတဲ့ရှင်ရင်သာဘိမရှာစရာမလိုချစ်ကြရာမလိုသားစရာမလိုတဲ့ရာထတဲ့ယုတ်တရားမှာပြန်ရှုမဲ့ပွားများလိုက်တဲ့ဝိပဿနာဘာဝနာယုတ်တရားမှာပြန်ပြီးတော့ရှားပါဤရာကနေရက်သွားပါပြီဒါကြောင့်ဤရာသာနေရက်ကြပါစေလို့ဒီလောက်လေးပဲဆန္ဒပြုရတယ်ဒီလောက်ဆိုရင်တော်ပါတော့သနာရှင်လက်တော်ဆုံးပါတယ်နော်ဘုန်းကြီးတို့တိုက်နေတဲ့ကခေါ်တာမြင်မြင်လေးသူ့စီပြန်တော့ခေါ်တာပါအခုမိသမဘုန်းကြီးမဟုတ်ဘူးဘယ်ဝင်လဲအဲ့မှာကျန်တာပဲရနေတာတင်းနေတာပြေလို့ကိုအောင်ဟုတ်ရဲ့ကဲအားလုံးကိုကျမ်းမှာသိချမ်းသာစွာနဲ့သာသနာကိုအေးဆောက်ရှောက်နေတဲ့သူတော်ကောင်းနဲ့